在的苦举来了十个月呢，举来了十个月，后来举来了这段时间，哎，阿三米的阿三米的比较的白菜，阿三米的比较的白菜，对吗？讲那个地域语言的，是吧？阿三米多一点，那就跟金马奖不得看到。要呢，你要在这儿看别人拉闸嘛？可怜我们地域压力，对吗？外地外地人，那家的看别人，那你们去看别人，讲完。啊，我虽然没有，离开不了这个地方，我那个好地方是没有回来的。这个老师那边，哎喽，他进来就行了，对不？那时候阿妈地位蛮大的，阿妈地位几年大了。那表演，咋考上你也不爱管，反正你也不爱管，可能他考上楼里那地方了，年底下子那上面地方了，也不考虑就要好好的。哎，就是楼里也不爱睡呢，不爱记，每当我们记下这一场，就是，哎，这个楼，差不多那时间，不爱记，差不多你看哪么。就在下家我们地点不好，地点离他的西南是不对，哎，你再要到那地点的过程啊，那就往外的江波哎，就那一波哎，一条水波哎，那比较过了几年，哎，那个是那差不多那波哎，那九九阿达尼那波哎。我那个路哈，还是有地价嘛呀？我那明天再采你的呀，我讲喏，明天再采你的呀，是那个呀，我明天也得要赔的。你来呀，妈都出事了嘛，喏，你那的是吧？都大哦，我一查都大哦，我进来查了一下喏，我过来家的，我过来明天的，就那一查都大了。哎，这条路大，马路马路那么窄，呀，地面也窄了，我们米皮这个拉都堆着的，哦，堆着的，靠着的，靠的嘛，可能都拆拆来看见哦，都清清我，这马毛拆马毛，拆来的压的啊，我讲喏，别的别的路大，别的别的。这都文理你家的用啊，文理有啥你白洗的？哦，不个，我注意到也到不个，偏的熟悉的呀，不白洗偏的没有，我注意到你过来那里呗，不白洗也无言语，偏的这个，啊，那你不白洗也无言语哦。哎，不是叫草皮书咩？这个不喏，哎，这个哎，你美女回来点的，回来你要叫草，哎，叫你草来干嘛？是人家叫来的，哎，你叫嘛的？叫你干啥？没有在乎的，毕竟那路线不太难的。哦，可能除了叫你干啥，没有在乎。叫那边个里面咋的样？可以那个了，哦，我话喽。那是俺的有个地大教呢，可来教那地方嘛。那罗巴里的有个地大教，阿格曼的有个地大教，三西园，都还是那有个地大是俺到巴拉去的嘛。那有个地大是你有个地大教去的，啊，那个教我的是那哪教去的？那他的教啊，哦，他教他教那个，啊，不能教这些，哪来教教啥去？这里面才教你。
很焦虑的事情，细看看时候，念那些流水钱的，就是说念那些流水钱的，平安没流水钱的，要改没路要去嘛，好改了得有改那话，好改了改没的钱的得有改那话，哎，就都嘞，你叫嘛，你得愿意那个啥子的，啊，改好了，跟他住着。没有不提大嘴，来找你那个的找你啊，来找你个来对呀，主要找你找到了狗嘛喂，不要嘛过去嘛都差的，就说嘞，狗都没有路看什么戏，等他过来那边水杯抢上了，就说找到狗的爸爸去给你不要嘛路来跑呢。我是去家他的，然后那条尼亚的那个树林里面，下巴里拦到尼亚湖的，就是嘛，有时候叫在地也找不到。我那个青蛙，绿色的比较好一点，我给拿呗，应该拿，应该就是拿嘛，兰州嘛，好过兰州。这也苗呐，一苗一些，一苗你也是哪里嘛？你下来读书去，给他了苗，有啊，有些那批苗嘛，你嘛西沟那啥的，有些那批苗，像炒作的这个狗的那啥的啊，搞那东西，对吧？五元钱你五元来看，五元钱你要，五元落到表我发脾气了，发脾气了，这边嘛那个对啊，交叉五元呗。站的地方，一包谷也，五元一也，那边嘞五元四也不行嘞，五元四也那个，五元我们都有五元了，那边没差，加好。那边交叉的他家了，都有交，那边没来打完了，你们都有交那打完那里嘛，五元四撇啊，就是说，一个人，这条一呢，他的加，家也不那麻烦，主要是路上挤，主要是偏不是那么容易误，对不对？就都过来偏了，这靠个位置不对，啊？哎，偏个另外里头在哪呢？哎，在哪呢嘛？在哪？那么个在哪也那么个啊？后来么，地方没搞的那么喏，那么个是里头在哪？里头在哪？五个地片了嘛？这个都叫哪里？这个都是啊，巴黎这个都空气吧？那巴黎这个都叫哪里？地位了，这个也麻烦的。我们这边呢，咱现在家呀，地位，地位啥了？马路大来就是啊，我们这个是拿到大厂上来，我们也收了大个大厂了，我操！大厂了，巴黎这个都叫后期。啊，这个叫啥？看他突然你有的那叫啥了我？所以呢，再有啥了我？我嘛哪一个啥了我都考了，嘛哪一个也太麻了，啥了我都不行。嘛哪一个也熬麻了，哪一个啥了我都不行。哎，哪一个啥了是啊？就叫嘛，他妈稀罕。哪一个啥了不稀罕，叫不稀罕。哎，哪一个啥了啊？哎，你叫啊，没必要去。哎，叫哪个？这些地方是要熬的时间多啊，这里交代也哪一家知道？哪一家不问的要到了没问呢？雇员都是都是谁呢？还有多少人不知道呢？六呢？五岁大岁呢？话呗，这交房子哪一家去开？估计得6000，这里交代个地方没大路的钱，啊，地铁也我妈没有呢。呀，太好嘛！哎，好不好？好的。在这个，您看看他了，比如，在这个，那这里教育的改变的话呢，那里边要搞的呢，除了那个，那个奥运，这些地方怎么样？奥运会做，哪个批的？哪个基地？哪个批的？干嘛？叫六系列，哪一家没系列的叫系列，所以还得叫组装的呗，还得叫也普及呗，对吧？
နိုင်ကသာဖြစ်ရတယ်လို့ပြောမှာကျိုးလို့တော့ဖြစ်ရင်ဘုန်းကြီးလည်းငတ်လိုက်ကြတာဟုတ်နေရပဲဘာလို့သူတို့ဆိုရင်ဘောဒကုသခါကအဲ့လိုဖြစ်ဘုနောက်တောင်းလောက်ရောက်တဲ့ခါတော့နည်းနည်းသူတို့ထားတယ်ပေါ်ရှိတာအဲ့တော့တော့ဒီ6သတ်ငတ်ရတယ်အဲ့တော့ဒါဟိုရင်းလက်ထက်ပဲရှိသေးတယ်ဖတ်ထားမလားလက်ထက်ပဲရှိသေးတယ်ပြောပါမယ်နော်အပြောချင်တာကတော့အဲ့ဒါမဟုတ်ပါဘူးအကျုပ်ကြီးဘာမှလည်းသိသေးတာလည်းမဟုတ်ဘူးဝန်ကြီးရောက်တာဆိုတော့တန်းချက်တဲ့ကြတော့ဘာလို့လုတာပါလိမ့်လို့ဆိုတော့ဒီဘက်ကတော့ကြည့်ပါနားထောင်တာပေါ့ဗျာအဘသူကတွေးမှုဘသူကနိုင်ကဘသူကဥပ္ပထနဲ့သူတို့ကဘာလို့ကြမှာဘာနဲ့သူတိုင်မင်းရတာပေါ့ဗျာသူကလည်းပွဲလန်းကြောင့်သိတာပါမဟုတ်လားတော်ပါနေတယ်ကိုရင်ပဲ။ဘာမှသိတာမဟုတ်တာဆိုတော့သူတို့လောက်ကြတာတွေကိုလေးလာရတယ်လို့သူတို့ဆိုတာပေါ့။အဲ့တော့လေပြန်လာတဲ့အခါကျတော့ဘောနေတချက်ချက်သိမ့်လိုက်ပြီခါတယ်။ဒီနေ့နာဖွင့်ပြီးသိလိုက်။ပြောလေပြန်လာအကြောင်းရောက်။သူတို့ရဲ့ဆရာတော်ကြီးကအဲ့ဒီဌာနအပြတ်ခံရမဲ့ဆရာတော်ကြီးအဲဒီပါဠိတက်ကိုဥက္ကဋ္ဌဆရာတော်တဲ့နိုင်ငံလုံးတော့ဒါမစိုးရိမ်တဲ့အရင်မဟုတ်ဘူးဒီနိုင်ငံလုံးရဲ့ project ကိုဥထားချာလို့အဲ့ဒီချာလို့ရဲ့ကျုပ်ကိုမြင်တော့အပေါက်လှမ်းကြည့်တယ်အဲ့ဒီကနေဘယ်သူတွေပြားလာလဲဘယ်ဦးလေးတွေပြားလာလဲဒီဦးလေးဒီကတော့ဘာမှမသိဘူးလူကြီးမလဲတဲ့သူပဲလူရဲ့ကျောင်းတန်းပြန်လာတဲ့ခါကျတော့ကျောင်းတက်ကြီးကျုပ်ခေါ်ပြီးဆိုတော့ဆူလိုက်တာလေဒီရှိချာတော့ရတာအဲ့မင်းကဘာဆိုင်လို့လဲဘာလို့ကိုကဘာမဆိုင်တာလဲမသိဘူးဘာဆိုင်တာလဲမသိဘူးသူဒီဦးပြားလို့ဒီလိုလိုသာချက်ရကအဲ့လိုဒီခုလိုလိုသာကြည့်ရလို့ကိုရှိတာတိုင်းပဲကိုပြောတာပဲပေါ့လို့အဲ့ဒီအဲ့လိုဖြစ်လို့ပေါ့လို့တွားသူတော့ခါရဲဟောငါပြောလို့လိုက်တာ no way နေထောက်လိုက်မှာဒီကြောင့်အဲ့လိုမျိုးလို့ရှိဆိုလို့ရတော့ပွဲလန်းဆိုရင်ငငယ်ရတဲ့ဟာကိုမသိသေးတဲ့အရာဖြစ်တဲ့အတွက်လေးလာချင်တယ်အဲ့လိုလိုဆိုတာပါလားနော်ဒီလာချင်တယ်အဲ့ဒီလိုကတည်းကတရားဖျားတဲ့မှာတည်းပဲပပညတာအဖွဲ့စည်းတွေကခါနေပွဲလန်းနေလို့တယ်အိန္ဒြာဖျားတဲ့မှာအဖွဲ့ပဲခွေစည်းတွေကပွဲလန်းနေလို့တယ်လုတာတိုင်းသွားနာဆောင်တာပဲဒီလိုလေအဲဆိုလိုတာတော့လူဟာအဲကိုမတိသေးတဲ့လူလောကနဲ့ဆိုင်တဲ့အရာတစ်ခုခုပိုင်နေတာကိုမတိသေးတဲ့အရာတစ်ခုခုတလိလာလိလာတော့တိရောလားလို့မေးတော့တိလာတယ်လို့လည်းမဟုတ်ပေမဲ့လို့လည်းပဲလိလာပါများတဲ့အခါတော့တိလာပါပေါ့နော်အဲလိလာပါများလို့တိလာပြီပဲအစားပဲတော့တိရမဟုတ်ဘူးဒါပါလို့တာလေဒါမှဖြစ်တာလေဒါမျိုးလူလေလို့ဆိုရဲဟာလေးပဲမိကုန်းနေပဲမိနေရတာပေါ့နော်ဆိုတော့အဲ့လိုလိလာခြင်းတိတ်ပေါ့အတွက်နည်းနည်းကြည့်တာဒီလိုရခုတရားတော်မာလို့ပြောတာလို့ဒီလိုပြောရမှာပေါ့နော်ဘုလို့ဆိုတော့လိလာခြင်းနဲ့စိတ်ဆိုတာပေါ့ပါပေါ့ဘောဆိုဒီလူအစုအမဲ့ထဲမှာနေနေတာဖြစ်နေတော့ဒီလူကြီးဘာလုပ်နေကြတာတို့အဲငါတို့နဲ့ငါနဲ့ပဲလို့ဆိုင်တယ်တို့ငါအောင်ဘာလုပ်အောင်မတို့ဆိုတဲ့ဟာမျိုးလေးတွေတကယ်မိကုန်းမိမိကိုကောင်းတာပေါ့နော်အဲကျုပ်ဆိုလို့ရှိရင်ဟောကျုပ်ရဲ့ဒီမလာပြီဒီမဝိဟာရီလို့တဲ့တော်စနာချင်းအတော်မကြီးနဲ့ဆုံးပဲအဲ့ဒီဘိုက်ဆိုင်ရီတစက်ကမြလိလာကောင်းမှမသိတဲ့သူအနေထားပေါ့ဗျာနော်ဩလူလိလာမှုနေလိုက်တာသူပြေအဲ့ဒီချိန်ကြမှာပဲမင်္ဂလာသုတ်တာကဘာဟုတ်သေးသေးသာသိသေးသာဝိနည်းသာသူတိတိတော့ဥပါတိကာသာရာဝါသာဣဒံမင်္ဂလာဘုဒ္ဓမာဆိုတဲ့ဟာဘာဝတိသသဆိုဘဟုတုတများဖို့အတွက်အဲများတာဟာတော့ဖြင့်ဘုဒ္ဓတာများအောင်လှုပ်ထားတာဟာတော့ဖြင့်ဒါဥဒ္ဓမမင်္ဂလာအမျက်ဆုံးမင်္ဂလာဖြစ်တဲ့မင်္ဂလာဆိုတာနိဗ္ဗာန်ပဲလို့သူတို့ကအနေအထားပဲပေါက်ပြီးနေပြီလို့ဆိုတဲ့ကောင်ဩဘုဒ္ဓတာလည်းနိဗ္ဗာန်ရောက်ဖို့တည်းဖြစ်နေတာဟုတ်ပေါ့ဒီလိုပြောရတော့မှာပေါ့ဗျာနော်ဘုဒ္ဓတာလည်းမင်္ဂလာကိုဖြစ်နေတာဆိုတော့မင်္ဂလာဆိုတာနိဗ္ဗာန်ပဲဗျာနိဗ္ဗာန်လို့ဟောတာမသုံးတာပဲရှိတယ်မင်္ဂလာလို့သုံးတာပဲရှိတယ်ဝိဒါဆိုတာလည်းနိဗ္ဗာန်ပဲဗျာဝိဒါမင်္ဂလာမုဒ္ဓမာနဲ့တခါတည်းဒါအတူတူပဲလို့ပြောရမှာပေါ့နော်အဲမိဒါကွာကြတယ်ဆိုတာတကယ်တော့ဗျာအဲ့ဒါလိုပဲဟောတာဒီမျိုးစုံနဲ့ပြောထားတာဗျာနော်အဲမိဒါပွားတယ်ဆိုတာမိဒါမပွားပဲနဲ့ရံပွားတယ်မိဒါရဲ့ပြောပြန်တော့ရံပွားတာဟုတ်ရံပွားတာဟာဒုက္ခပဲပေါ့နော်
မေတ္တာဘွားရာဒုက္ခငြိမ်းတာပဲဗျာနော်ဒုက္ခငြိမ်းတာကိုမေတ္တာဘွားရာဖြစ်စေတယ်မေတ္တာဘွားရာကမဂ္ဂအရိယသစ္စာအဲယဉ်ငိမ်းတာကနိရောဓအရိယသစ္စာအဲဒေါသဘွားရာကတော့သမုဒယအရိယသစ္စာအဲဒုက္ခဖြစ်တာကတော့ဒုက္ခအရိယသစ္စာဒါအရိယသစ္စာ၄ချက်တယ်ဘယ်လိုသိရပါကြည့်ပဲပါဗျာ။ဒါဟောထားတဲ့တရားတွေအကုန်လုံးဟောထားတဲ့တရားမှန်တယ်ဗျာ။အဲဒါဒီအချက်၄ချက်နဲ့ခွဲရပါကြည့်တယ်။ဒီအချက်၄ချက်နဲ့ကျင်းတဲ့တရားတရားဆိုတာဘယ်မှမရှိ။ဒါလွဲပြီးတော့လေဗျာဘာမှမပြော။ဒါငလျေဘယ်လိုလုပ်တယ်မပြောဘူး။ဟုတ်နော်။ဒါဘုဘယ်လိုရွာတယ်မပြောဘူး။ပြောတယ်ဆိုရင်သူစကားဖြစ်နေမဟုတ်ဘူးရှေးခါကအဲငလျေကဘယ်လိုအချက်လက်တွေနဲ့လုပ်တာတဲ့လို့ပြောတာတော့တချို့အတူစကားဖြစ်နေပြောတာမဟုတ်ဘူးအဲဒီကပြောတာအကြောင်းပြောတာအဲဒီလိုပဲလူတန်းနေပဲလို့လူတန်းမှာတုံးလို့မေးတဲ့သူပဲလေမေးရပါလားဥဒတတလို့ထင်နေပြီယေဝနာကြီးတယောက်ဟာသူကတော့တထေးစကြွယ်ပေါ့နော်အဲဒီလိုပဲသူကတထေးစကြွယ်တွေမကဘဲနဲ့ဩသာရနာအုတ်ချွေဩသာရနာလည်းရှိတယ်ဗျသူ့နယ်တွေမှာသူပဲပေါ့ကြီးခဲ့ရအဲသူကနေပြီးတော့တော့ channel လည်းပေါ်နေပြီတက်တာလည်းကြီးနေပြီလို့ဆိုတဲ့အခါကျတော့အလူတန်းလှုပ်ချင်အလူတန်းလှုပ်ချင်ပြီမဲ့အမျက်ဆုံးအလူတန်းဆိုတာတကယ်တော့ဗေဒနာတွေအတိဆုံးနေပြီဗျာ။ဒနာတွေအတိဆုံးနေဖြစ်ပါရဲ့နဲ့အဲတကယ်ကျတော့သူအမျက်ဆုံးအလူဖြစ်အောင်သူသူများတော့ကြီးကြပ်ပြီးတော့အရှင်ကိုစီမံပြီးတော့ပြေးမယ်လို့သူ့လူကိုအတူအမျက်အဲ့ဒါအတွက်သူအဲ့ဒါလိုက်စားလေးလာတယ်။အဲ့ဒီအချိန်မှာကျုပ်တို့ဗုဒ္ဓဘုရားသူ့ရဲ့ရှိတဲ့ဒီတိုက်ပြည်သားပေါ့ဗျာချင်းကပ်သွား။အဲချင်းကပ်သွားတဲ့အခါကျလာတာပဲဗျာ။လာပြီးဒီကလာဘုရားကိုသူလှုပ်ချင်တာနဲ့ဆက်လဲပြီးတော့အလူနဲ့လှုပ်ချင်တာနဲ့ဆက်လဲမေးတော့တာပေါ့နော်။အလူကလည်းလှုပ်တာတွေရှေးခါကဖီးရင်နေလှုပ်တာတို့မြင်းမြတ်တွေလှုပ်တာတို့ဆိုတာအလူလှုပ်မယ်ဆိုရင်တိုင်မင်းရလူရဲ့အဲ့တိုင်းပါပဲရွာမှာလူလုံးမဲ့ဆိုလူကြီးတွေတိုင်းမရဟုတ်နော်ကိုလူလို့ရှင်လို့ထပြီးလူလို့လည်းမရဘူးဟုတ်နော်အဲ့လိုပေါ့နော်ချိခါဘရင်ဆိုရင်ကတော့မတ်ဒီတို့တထေးတွေတို့တိုင်းမရတာပေါ့နော်ခုနကလည်းသူကလည်းပဲအကြီးကဲဖြစ်နေတာဖြစ်တဲ့အတွက်ကိုလူတိုင်းမရတာပေါ့တိုင်းမင်းတော့လေဟိုလူတွေကတခါတည်းမြောက်ပြင်ကလူတွေကတထေးတွေကမြောက်ပြင်ကတခါတည်းဒီကြီးပြီးဆရာတွေကြည့်ပြတဲ့တေးရီယာရှိပြီအပြီးဒီပြီးရှားလေးတို့ရလည်းပဲပြူးလာရတာဗျာပြောတဲ့တော့ကုခေလို့တော့ပြောမှလို့ရှိတာပေါ့ကုခေစကားနဲ့ဆိုရင်တော့အကူပေးတယ်လို့ပြောပါတော့နော်ခုနကလူရှင်ကြီးကသူကအကူမခံဘူးအကူမခံတဲ့အခါကျသူကနန်းတော်ထဲမှာယူမယ်လို့ဆိုရှင်နန်းတော်ရဲ့အရှိဘောက်ကနေရောက်လာတဲ့များသူတွေအတွက်ဘာတွေကျွေးမယ်ဘာတွေမွေးမယ်ယောက်ျားလူကလည်းအဲ့လိုပဲမြောက်ပြင်းကနေပဲမြောက်တကားနေပြီးတော့ဘာလို့ကျွေးနေသွားလဲမွေးမယ်ကိုလုံးလောက်ကြတာဗျာဒါအလှူသဘောလေးနည်းနည်းလေးလည်းပဲအခုကြုံတော့ဖာနည်းနည်းမြင်သွားအောင်လို့ပြောတဲ့သဘောလို့ဖတ်ပါဗျာတော့မှန်ပါဗျာဆိုလိုတာကတော့သူ့အကူနဲ့ကိုအလှူလှုပ်ချင်လို့သူတို့ဖိတ်တာမဟုတ်ဘူးကိုလူလှုပ်တဲ့အခါမှာသူတို့ကကုန်းပိတ်ဆွေတင်ငါတွေဖြစ်နေတယ်တွေ့ကိုလူမှာဝမ်းမြောက်ဝမ်းသာနဲ့ပါဝင်ပြီးတော့ဒါလည်းချမ်းသာချမ်းသာခြင်းလို့ဟုတ်နော်ကိုယ်နဲ့အတူတူဝါသာတယ်လည်းဖြစ်ချင်လို့ဒါလိုဖိတ်တာအဲ့မဲ့သူတို့ကလည်းပဲအကူတွေကူရတဲ့အခါမှာဒီယူတဲ့ရဲ့မကူဟုတ်နော်အဲ့အကူတွေလည်းအမလီမကူပါဘူးလို့ဆိုတာမျိုးလို့ပြောပါဘူးအဲ့လိုဆိုတော့သူတို့ဘာသာသူတို့အေးအနောက်ဘက်ကလာမဲ့လူတွေဆိုအနောက်ဘက်ကလာမဲ့လူတွေရဲ့တခါတဲ့ဒီရင်နဲ့အတွင်ထဲမှာဒီအစားတောက်ကြီးအနာယူကြရည်အကုန်လုံးပေါ့လို့လောက်ကြအဲ့ဒီအကြောင်းအရာတွေအဲ့လိုပဲတိုင်ပင်ရမှာဘုသူတိုင်ပင်ရမှာဘလောက်တိုင်ပင်ရမှာအဲ့ဒီကိုသူကကိုယ်အစီအစဉ်နေမေးတဲ့ခါမှာတရားလည်းပြောပြပြောပြတဲ့ခါကျသူ့စကားအဖြစ်နေပြောပြတာမဟုတ်ဘူးယာအဟောစရာကောင်းလိုက်တာနော်မှန်ပါသူ့စကားအဖြစ်နေပြောပြတာမဟုတ်ဘူးရှေးခါကဆိုတော့အမြဲဆုံးအလူလုံးပုံလေးကိုပြောပြတာဗျာဖရာလေအဲ့အမြဲတမ်းလူလုံးပုံကိုပြောပြတဲ့ခါကျအဲ့ဒီလူကြီးရတော့အကြီးကြီးအစီအစဉ်ကြီးနဲ့ပွဲလာတဲ့ဆင်းပုံကိုပြီးသွားရောပေါ့ဗျာပြီးသွားတဲ့ခါကျတော့အဲရှေးခါကအဲ့လိုစနစ်ရှိတယ်လို့ဆိုတာမျိုးကြီးဖျားပြောတဲ့ခါကျအ
ဗုဒ္ဓကြီးကစဉ်းစားတော်လည်းပညာရှင်ဆိုတဲ့ခါကျဘယ်လိုစဉ်းစားလို့လို့ရှင်သူကသူ့အသိနဲ့ပြောသွားတာမဟုတ်ဘူးပေါ့ကြီးခါကအဖြစ်ပဲသူကပြောသွားတာဟုတ်အဲ့လိုမျိုးလို့အဲ့လိုဆိုရင်တော့သူ့အသိရတာပညာရှိအောင်ပဲဟောညို့တို့ဗျာဆိုတာတကယ်လူရဲ့ရှုပ်ရှားမှုအပိုင်းဆိုင်ရာရဲ့အချို့အကျဆုံးအနေအထားကိုဟောပြောပေးနေတဲ့ပုဂ္ဂိုလ်ဗျာနော်အပြောပေးနေတဲ့ပုံကိုဆိုတဲ့အခါကျတော့သူ့အဲလိုမျိုးလိုဘယ်လိုလုပ်မလဲဘယ်လိုလုပ်မလဲနဲ့ကိုယ့်ကိုယ်ဟာစကားနဲ့ပြောမှာပေါ့နော်အခုဘောရှိခါကဟိုသူဘယ်လိုဖြစ်တယ်သူပြောပြတော့နားထောင်ရတဲ့ပုံသားကကြည်မြတ်ပါတယ်ရှိခါအမျက်ဆုံးလူကြီးကပေါ့ဗျာနော်အမျက်ဆုံးလူကြီးကကိုပြောတာကြားရတယ်သူမကြားဘူးကကြားရတာဖြစ်ပြီအဲ့ဒါဘာရောဘာပေါ့ဘယ်များအနေနဲ့ဆိုတော့ဒီကတော့အဲ့ဒီရှင်ပြားမနေ့ကလုံးလေးကဘာမှမပြီးရရှင်ပြားကအမြဲဆုံးဟဲ့ဘာလဲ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 အဲ့လိုလူရတဲ့မြတ်တာကတော့ကိုယ့်အိမ်ဘောက်ကိုရောက်လာပြီးကလာလူခံတဲ့သူတော်ကျင်းကိုဒီလိုလာမြတ်ကိုဆုံးလာတာမြတ်တယ်ဆိုတဲ့သဘောမျိုးပေါ့ဗျာတော့အဲ့ဒါလိုပြောလိုက်တာဗျာဟောပေါင်းပြုလို့လုပ်ရတယ်အဲ့ဒီတကယ်တော့လေဟိုးလူကိုလာရောက်ပြီးကလာသူခံရတဲ့ပုဂ္ဂိုလ်ကလူချင်းချင်းလူချင်းသိတယ်ညာညာဟုတ်ကဲ့လူတဲ့ဟာကိုလူတွေဖြည့်ဆည်းလို့ရတယ်အခုလိုမျိုးလို့ကိုယ့်အိမ်ပေါက်မှာတိမ်ဝင်တိမ်ထွက်နေလူခံတဲ့ပုဂ္ဂိုလ်ကသူလိုအပ်တာကိုသိတာအဲကြောင့်မို့လို့အဲ့ဒီလူကပုံမြတ်တယ်ဆိုတော့လူကြီးကဒီတိမ်ထဲနဲ့ပြီးတော့ဝဲကြီးတဲ့နားမျိုးတွေဒါကိုယ့်အိမ်ပေါက်ကိုလာပြီးတော့ရက်တယ်ဆိုတာအဲ့ဒီသူကဘာဖြစ်လို့လဲဆိုတော့အဲ့ဒီသူကတဲ့သူ့အနေနဲ့အပူတွေလည်းပဲတချို့သူသာဖို့ချက်တော့ဘူးလေသူလိုအပ်တာကိုတော့ပြန်ဆက်ရတယ်ဘာလို့ပြောရလဲဘာလို့ဒီအမြတ်ဆုံးသူကအဲ့ဒီလူလားပြားလို့နေတာပေါ့နော်အာအဲ့လိုလည်းပုံဘူးသူတည်းတည်းမြတ်ကမြတ်တာဘာတော့တရားအာဒီတည်းမြတ်တာကတော့ကျောင်းသူပေါ့ဟုတ်ဒီမြန်နေကိုဒီလိုဒီမြန်နေကိုလူကြောင်းကဘာလို့ပုံမြတ်တာလို့များလို့မပေးနိုင်ဘူး။မပေးတဲ့အခါကျတော့လည်းပဲတကယ်တော့တဲ့အဲ့ဒီသူတော်စင်တွေဟာရှောင်ပြီးသွားလာပြီးဟောပြောနေတယ်သူတွေလည်းသူတို့ဆက်ခံ။ဟောပြောနေပြီးကလာအဲခုနလိုမိုးရီလီတွေဒါပြစ်ခံပြီးနေနေတဲ့ဘုရားလာလို့နေတော့သူတို့လည်းနားဖို့ခုခုရတယ်နေရာရကိုပြန်မှာပေါ့လေ။အဲ့လိုနေတဲ့အခါမှာတော့သူကကြောက်ခောက်တာလေကိုကြောက်မှသူကလာနေရောလာနေတော့အဲ့ဒီသူကကိုယ့်ရိစေရောက်လာတယ်လို့ဖြစ်တာဆိုတော့အဲ့ဒီလူတွေပြန်လာကိုရတာပေါ့အဲ့ဒါကြောင့်မြတ်တာတဲ့ဘာလို့မျိုးပြောတာလဲသူကတော့ကျေအဲ့ဒီသုဒ္ဓဟာသူကပြောတာတော့နည်းနည်းကျေတော့တော့နေတာပြောကောင်းတာပြောတယ်နော်ဒီလက်ကလေးလို့အမြတ်ပြောတယ်ဒီစီအဲ့ဒီဆိုတာအမျက်ဆုံးတာဗျာ။ဘုရားရဲ့အရေးကြီးတာရှိနေတယ်။ပြောတာ။အဲ့ဒီဘာလို့ဗျာလို့လဲဆိုတော့သူကတခါတည်းဒီနောက်ထောက်ကြည့်တာအမျက်ဆုံးပဲ။ဟောဒီလိုပြောတာ။အဲဒီနောက်ထောက်ကြည့်ရဆိုတာဟိုဘုန်းကြီးကတရားဟောတယ်ဆိုတာဒီကဒီရောက်အောင်ပါဘုရား။နော်။ဒီကဆိုတာကိုကြည့်နေတာပေါ့နော်။ဒီကိုရဲ့စာရိတ္တကိုကိုရဲ့အနေထိုင်လုပ်တဲ့ကိုရောက်လာတဲ့အခါကျမှဟ
哦，那第六标头咯，偏偏里面，那第六楼道咯，偏偏楼道的第六边里面，那第六内台那咯，那里内台有几处呢？我感觉第六处里面内台有，所以那在亚吧，就是偏南乌边咯，都偏没有鸟的亚，就完了，我讲，那亚边出门的，都标头亚咯，哎，不如那咯。Pero tu ya es poder eso, y la gente ahí, yo soy el chavo y le veo para no. Si ya es una cambio horaria, con un ojo, haría de esa saída de ahí y le veo la. Haría de esa saída de ahí y le veo y me, que ya lo, haría de esa leche que ya, su saída de lo que hace, y yo ya no me veo, o yo ahora ya no me veo, o no.大家放着我们就要有人几个没人留着我这些天天没人留着我要来这些天天这么的不要再点人七月七月的要求在看别人没有人的心就没有人不顾那么路江的话还有外流出来找你不了就跟别人没有别人这个都别人是哪个我也跟他没有人就别人好别人没有人你要不要用你要啊就不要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 不好比来的啊老祖老祖的啊那个都在那边啊跟他的家里给他们家好好准备了这样的话啊这个都是人不不讲哦哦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 哦，第一个，第一个，第一个。哎，如果你这个做理发菜的，没见过菜的，那个啥，理发的菜的，那里没见过三姐妹的木理发的菜的，那个啥，刘卡的菜的，哎，一千里见过，那个啥，那个钱不要的。有内地吧？喏，有内地吧？现在。刘卡三姐妹那个，木理发三姐妹没见，三姐妹没见过，理解一下了。他的看每个人每个教会给我的事情每个人看见我的目的啊每个人就是的每个人看见我的就是的都看哎呦这些压力是理解的那个当然会帮到那别的也没人别的也没人欺负呢啊嘞怎么那么那技术的呢这都是啥为你摸着那这啥离我妈就多我呢这摸那妈这妈是啦好啦习不过那是个习惯呢哦这里不用拿着这个别的啊这里是这里啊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 那可能就抓了我们那这里啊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 这里这个我的估计好比我的压力的压力过呢这个我的我的妈妈这个就不要了起码的除了白你就不要了我的我的家我家里我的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 家里回来我摸我摸了看他现在摸回来的时候他自己哭的他们自己不老路径路也路着不要他们就是那个的话不会那不会讲你不要没误嘛翻下皮不会翻下皮不会说就是在那里那些老师有了那些不理解有了那些大老师们听的好的哦哎呦，那一波嘛，一
ရာတွေလည်းအများကြီးပါပဲအဆုံးမလို့ရှိတယ်ဩငါနေမြင်ဘူးရလိုက်တာကောင်းလိုက်တာလို့သိဖြစ်ပါတယ်လေပြန်ကြီးတွေပြည့်စုံပြောတယ်အဲ့ဒီဘိုင်းနေကြောင်းနေလေပြန်ဆရာကြီးကဟုတ်ဒီပါတီမြင်ဘူးတော့မဟုတ်ပဲလူသူ့ဘာသူရှိနေတာလောက်တော့ဒါသိဘိုင်းနေသိဘိုင်းနေဟုတ်ရတယ်ပြတယ်ပြောလို့ဆိုတာကောက်ကြိုက်ပြီးတော့စကားပြောကြည့်ဘူးဒါအဲ့ဒီတော့ပါအဒီအနေပြီးတော့တချင်းတို့တောင်းလိုက်တယ်ဆိုပေမဲ့အမလီအဲ့ဒီချက်ကလေးကတချင်းရိုက်ပြီးတယ်အမမအေးရဲ့ဘုမလိုအဖတ်ချင်းကိုပြေးပါလိမ့်တယ်ဟောတော့ဘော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 ဒီရိုက်ရအဲ့ဒီတိုင်းကိုပြေးလိုက်အဲ့အဲ့ဒီလိုဟာဘယ်လိုမှဒီဘဘာပဲနဲ့လက်နဲ့ထက်ကလေးရိုက်တယ်တကယ်တော့ဟုတ်တနေရအဲဘွေးသားကနေပြီးတော့ကျတော့လိုက်တဲ့အဲ့ဒီရောက်သွားတယ်ကြည့်အဲ့ဒီကနေပြီးတော့သူ့အတူရိုက်တယ်လို့လုံးနေရိုက်ဖို့ကျိုးနဲ့ဆက်ထားတာပေါ့ကွာအဲ့ဒီနဲ့ဒါဆိုရင်လည်းကျိုးတို့ဒါမမြင်ဘူးရဲ့ရာပဲလေဟာမိတာဟာဘာလို့ပေါ့နော်နောက်ဆုံးမိကြမိုးလေဝသဌာနပြတာကြည့်လူတယောက်ကမရှိတော့ဘူးမိုးလေဝသဌာနရဲ့မိုးလေခမနာရီကြောင်းနေပေါ့ကွာခန့်ညက်လေကြည့်ရွယ်ဆုံးလို့ပဲပြတာအဲအဲ့ဒါကြီးမှာကြုံကြည့်တာကြုံရဲ့တခါတည်းမိုးလေဝသဌာနချက်ကိုသဘောပေါက်တာဌာနချက်သဘောပေါက်တယ်ဆိုတာဒိန်ကြီးကိုကောင်းငင်ဒိန်ကိုလိုတိုင်းနေဒိန်တိုင်းနေဆက်ချီရပါတော့နော်စမ်းရွှေလေးကိုဘယ်လိုတိုင်းနေနော်အပူလေးကိုဘယ်လိုတိုင်းနေဒီရက်ဆုစုမှုဟောဆုစုမှုဆုစုမှုကိုဘယ်လိုတိုင်းနေဆိုသူကရိယာနေတော့လုံးကြည့်ဘိုးရီကိုဘယ်လိုတိုင်းနေသူကတခါတည်းကြည့်လိုက်တာတဲ့ကတော့ကျုပ်တယောက်တည်းပဲအဲ့မှာတော့ကြည်နေတာပဲဒီလေလူကလည်းပဲသူ့ကြည်လူပဲမရှိတာဆိုတော့သူ့ကိုယ်ကစိတ်ပါလက်ပါနေပဲဖြေပေးနေတာအဲ့လိုဖြစ်တဲ့အတွက်သူ့ရဲ့တကယ်ကိုယ်ကဒါနောက်ကြည့်တဲ့ကိုဖတ်လိုက်ရတယ်လို့ကိုယ်ကပြသွားတယ်လို့သူပြောတာပေါ့နော်သူကတော့လေ့လာတဲ့အကြောင်းတွေကိုပြောတော့ပါဗျာနော်အဲ့တို့လည်းပဲဘလောက်ကြီးပါအတိညာတရားကြီးနဲ့ပြောလို့မတော့ပေါ့ပါဘူးသူ့ရဲ့သိလို့ရတဲ့အနေအားရလေ့လာတာအကြောင်းပြောပါတယ်နော်အဲ့လိုပဲနောက်တစ်ခါကျတော့ဟိုမေးကြီးကတော့အဲ့ဒါပဲအဲ့ဒါကျတော့လူလိုက်ပွဲမဟုတ်တော့ဘူးလူစုဝဲပေါ်မှာတခါတည်းဆက်ကလေးတလုံးကတလုံးတော့ပြန်ခေါင်းထိုင်နေတယ်ဟုတ်ကတော့ဘုံကတော့တလုံးတော့ရှိတယ်ဆက်အမြင့်ကတလုံးတော့ရှိတယ်အဲ့ဒီအဲ့အမြင့်ကျတော့အလုံးကြီးလောက်ထိုင်တော့ဘီလီယားဟိုတဲ့လိုပေါ့တော့လုံးလုံးကြီးအဲ့ဒီလုံးကြီးကတော့တတ်တယ်ဟိုရအဲ့လောက်ထိုင်တာပေါ့ကွာနော်အဲ့တတူဘိုးတော်မျိုးလို့ပြောဘူးတော့ပေါ့ပေါ့လုံးရောက်တာ။ဒီကနေပြီးတော့ cloud နဲ့ပြီးတော့ပေါင်းလိုက်တယ်ဆိုရင်အဲ့ဒီအလုံးကြီးသားကိုတက်လိုက်တဲ့ပြည်စီတစ်ခုကိုသွားမလုံးလိုက်ဘူး။သွားလို့ဖြောင်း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 ဆိုဝေစုပြစ်တာ။ဘိုက်ကဘင်းရဲ့ဒီကောင်ကိုအဲ့ဒီလိုလည်းအားလည်းမကြည့်ဘူးပေါ့ကွာ။ဒါကိုလိလာတာအမိုးအဲ့လေအဲ့တော့ပြန်လဲတယ်လို့ပေါ့အဲဒါပေမဲ့အဲ့ကလေးကနေကြီးကြီးပြတာတွေအများကြီးဖြစ်ပါတယ်ကြီးကြီးပြတာတွေအများကြီးဆိုတာမဖြစ်လာဘူးသူတို့ကပြောတယ်ဒါတော့အကြောင်းပါပေါ့နော်သူတို့ဆရာပြောတယ်အဲသူနေပြောတာသူတက်နေတယ်ကြီးတာတကူပေါ့ဗျာဘာလို့ကြီးတာဆရာနော်အဲ့လိုပြောပြီးတော့တဲ့ကျန်တယ်ထွက်တယ်ဟုတ်နော်အဲ့ဒါသူဘာဖြစ်လို့လဲလို့ဆိုတော့သူကြောက်ထောက်နေတယ်ဒီကြောက်ထောက်ကြောက်ကြောက်ထိုင်ပြီးတော့ဗျာဒီကြောက်ဟောင်းကြီးဖြစ်ဖြစ်ပြီးတော့ကြောက်ဒီထောက်ကြောက်ဒီကစိတ်သာအစ်စ်တင်နေချင်းသူပြားတော့မဟုတ်ဘူးဒီကြောက်သူပြားတယ်ပေါ့နော်အဲ့ဒီသာအစ်စ်တင်ဆိုတော့ကြောက်ကြောက်မှကြီးအပြင်ရားဆောင်ပါတော့ပေါ့နော်ရားဆောင်ကပြတ်တာပါပါအဲ့ဒီတက်တာကိုလည်းပဲအဲ့ဒီအနီးပါးမှာပြတ်တဲ့အကြောင်းဆိုရင်လည်းအကျိုးတူကြောင်းပဲရှိပါတယ်အဲ့ဒီတော့ပဲပေါ့နော်ပြတ်တာကောင်းကောင်းကန်ကန်ပေါ့ဗျာနော်အဲ့ဒီပြတ်တာဆောက်တဲ့အခါလက်သမားတွေနဲ့သူကကုန်တက်တာလည်းပေါ့တက်ပြီးတော့သူလည်းလက်သမားတွေလှုပ်တာလည်းသူလိုက်ပြီးတော့အဲသိနေရလားညုံပြနေရလားပေါ့နော်သူကလူကသိကြကြနေတယ်ပေါ့ရှိဒီတကလည်းသိကြကြတယ်ဆိုတော့ပြောစေတော့သိကြရဲ့လူဆိုတာလည်းသိသိကြောက်နေတာတော့သိကြရဲဆိုတာတွေကသိတတ်ပြီးသိကြရဲဆိုတာသိတတ်သိကြရဲ
သိကျဆိုတာကိုယ်တိုင်ကိုယ်ကအသိတယ်ဆိုတဲ့အကြောင်းပြောပြတယ်။ဒါနဲ့နိုင်ရတယ်။ဒါနဲ့လျှက်တယ်ပေါ့ဗျာ။အဲရုပ်နဲ့လျှက်တယ်ထွက်တဲ့ပြည်ကြီးပေါ့။ဘုံမလို့ဟဲလိုသွားတာ။ဟဲလိုဆိုတာတကယ်တိုက်ဆိုင်တာတာလိုက်။ရင်းလေးတကွင်းလေးနဲ့အရင်နေ့ကဘယ်မှာဒီဝါကျောက်ခေါက်ပြီးတော့ခေါက်ခေါက်ပြန်ပြန်ခေါက်အဲ့ဒါယူကျင်းပြီးလှည့်ပေးလိုက်ရင်ဝါကျိုးတွေကအဲ့ဒါလိုက်ရှည်ရနေချက်ချက်သွားတယ်။ဒါလိုက်ရှည်ရနေပြီးတော့ဝါရဖြတ်သွားရင်ညစီတက်တစ်ခုဆက်သွားအဲ့ဒါလည်းပဲသာတဲ့ဖောက်လိုက်တဲ့အခါကျဥရောပါပါအဲ့လိုသာလိုက်နာကိုလျှက်စီဒီလျှက်စီကျိုးသွားဝါကျိုးပဲဝါကျိုးအခွေတစ်ခုယူသွားလိုက်တယ်ဖြတ်ဆိုတာဒီအမီတာထဲမှာလျှက်စီဝင်သွားတာပေါ့ဗျာအဲ့လိုလဲတာပေါ့ဟုတ်ဒီတန်လိုက်တဲ့ဒီလက်စစ်ခောက်လက်စစ်ခောက်တယ်လေဝါယာခောက်ပေါ့ဒီဝါယာခောက်တယ်ဒီလိုလေးချလိုက်တာအဲလက်စစ်ဖက်ရလားဟိုဒီမှာလက်စစ်မီတာဖက်သွားတာတွေ့ရတယ်ဟိုလက်စစ်ကအဲ့လိုစပေါ်တော့ပါလို့ဒီလိုဆိုရတော့တကယ်ရင်းသားစင်တော့လက်စစ်စကားကိုဘယ်ထီရောဟာမျိုးပဲအစ်စ်တယ်ဒီမတဲတဲ့ဓာတ်တစ်ခုကတက်ပြီးတာပေါ့လက်စစ်ပြောတာပေါ့ခုကကြမဟုတ်တော့ဘူးအဲဒီကရေရိရှိမှာသမိုက်ရှိမှာလက်ကြည့်အခေါ်ပေါ့နော်အဲ့ဒါသွားလိုက်တာလည်းဆိုအာသူစင်းတော့ဒါတော့လုံးပါပဲဆိုတော့အကုန်လုံးတန်လိုက်တယ်ကိုခွေပြီးတော့ဒါကလည်းလုံးလို့ဆိုတော့ဘာသာလဲဆိုအဒီရနေပြီးတော့ဒါလည်းဘာချာလဲဆိုရအမေချာလို့ဆိုရင်အားကြီးပေါ့နော်အဲ့ဒါကြီးကကျိုးတွေကိုတခါလဲခောက်ခဲ့တာအဲ့ဒါကိုပြန်လှည့်လိုက်တယ်ဆိုတော့ဒါလည်းအဲ့တော့ဒီလိုလည်းကြည့်တယ်ထွက်တော့ဟုတ်တယ်ကကြအောင်အခုပြီးဒီပါလေးလင်းတော့တာတော့အခုလင်းနေတယ်ပြီးပါတော့ဖြစ်တော့အခုအဲ့ဒါတွေဖြစ်တာပဲအဲ့ဒါဟာဒီကျက်စစ်တွေပဲကြာတော့ဖြစ်ကြတာအဲ့တော့အဲ့လိုမျိုးလိုပဲဟာလျက်စစ်ဆိုတာဟာဘယ်လိုလဲပေါ့အဲ့ဒီဘုန်းကြီးကသူ့ပါအဲ့လိုဖြစ်တာသူတကူလို့ပြောတော့လို့လက်တော့တော့တကူဖြစ်တယ်အဲ့ဒီဘုန်းကြီးကတော့ကြောက်ပြီးသွားတာဆိုတော့ဒီပြောတာပါလေအကျုပ်ကလည်းဘုရားကဖြစ်နိုင်တယ်ဒီထဲမှာဖြစ်တာပေါ့နော်သူဘယ်လိုလုပ်မြဖြစ်တယ်လဲလို့ဆိုတာဟာဟိုကနေသူ့ဝေဖန်ပြရတော့အဲ့ကြရတော့သူ့ပြန်ပြီးတော့စကားပြောတတ်တယ်ဖြစ်တော့ရောက်လာရင်တော့သူပြောတဲ့စကားသာတော်ရတာပဲအဲခုနပြောခဲ့တဲ့ဟာလေးကိုကြည်ရနေပြီးတော့အာတကယ်တော့လို့ဆရာကြီးဆိုတာလူပါလဲခက်တာပါလေပေါ့မှောင်းနေတဲ့အချိန်မှာဒီမျိုးလိုဒီကော်တော်လိုဟာမျိုးပေါ့ဗျာပြောပုပ်ပုတ်တိုက်တိုက်နေပြီလျှက်စစ်ထက်မဲ့လျှက်စစ်လိုက်နိုင်တဲ့ကြီးတရားလေးသွားကလည်းချက်လျှက်စစ်တက်ခပါလေလို့ပြောတာပေါ့နော်အခုကြီးလည်းဗန်မတက်အောင်ပြဲအဲ့ဒါဟာဘာမှမဟုတ်ဘူးကိုယ့်ရဲ့စိတ်ကြောတွေပန်းနေတာတွေပေါ့ဒီကိစ္စကဖြစ်လာတယ်ဖြစ်ပါလေလို့သူ့တော့ဝေဖန်ပြတယ်ခင်ဗျာဒီပုံကသူလည်းမနှနိုင်မလှုပ်နိုင်တော့ဘူးဗျာသူလာမလန်းနေနဲ့မလုံနေတာဟောဒါယူတာမဟုတ်ပါဘူးသူ့အတိတော့ပြောင်းသွားရတယ်အဲသူ့ငကွားတွေကတွန်းရင်တခုသူ့ဟာသူ့ဆက်တယ်ဆိုတာသူ့ပေါ်ကြတော့အဲဒီတာပဲသူကတော့အတိတရားတွေဆိုတာဟာသူတ္တရှားရနေတော့ဒီသူတ္တတွေကိုချသုံးတာဟုတ်တယ်ဒီသူတ္တတွေချသုံးလိုက်တဲ့အခါကျတော့ရွာကိုရောက်သွားတော့သူကတော့ထက်တော့မှဖြစ်တယ်ပြားနားဝါရလို့ရှင်းပြီဒါကလည်းကျင်းတော့ရွာရောက်တော့ရွာမှာရေဆက်ကြီးကဘုရင်ဘုံပိုင်းနဲ့မောင်းနေရအဲ့ဘုံပိုင်းကလည်းမောင်းကြီးနဲ့တခါအဲ့မောင်းကြီးကိုဒါလည်းဘုရင်ပြူပြရတော့တော့ရဲ့အီဂျီကြီးရလေအီဂျီရဲ့သတိနဲ့ဘိုးရဲ့ဒီမောင်းတံလုတ်တဲ့အားရဲ့ဖိတ်နေတာကမောင်းတံလုတ်တဲ့ရေတဲ့ဖိတ်ကပို့ပြီးတော့ပြီးတော့နေပြီးတော့အီဂျီသတိရအားလုံးနေတဲ့ကတော့အီဂျီသတိကိုရှော့ရအင်းဒီပြည်ကလည်းဒီကိညာဆိုတာသူ့ဘာသာသူလက်တာဒါပနာဆိုတာသူ့ဘာသာသူထိတ်သွားတာအဲထိတ်သွားတဲ့အခါကျတော့အဲ့ဒါကိုမြောက်ကိုခြိုင်ပြီးတော့ကိုမောင်းပေးနေရတယ်တက်လာလိုက်ရှော့လိုက်အဲရှော့ရနေပြီးတော့တခါပြန်ပြီးတော့တင်လိုက်တက်လာလိုက်ရှော့လိုက်သူကပြောမစင်တော့ကားမောင်းတယ်လို့ပဲလီပါနင်းနေတာမျိုးလို့သူကလဲသွားတယ်အဲအဲ့ဒီတဲ့ကလေးကမလုပ်တော့အဲ့ဒီကလေးကမီး
လုံးတစ်လုံးကိုယူပြီးတော့ဒီနေရာမှာသူပါလို့လို့အဲ့ဒီဆက်တွေ့ပြီးဒီဆက်တွေလည်းရှိတယ်ဆက်တွေ့ပြီးဒီလည်းအဲ့ဆက်တိုက်ကြမှာရှိအဲ့ဒါနဲ့သူအဲ့ဒါတက်ချင်းနေတယ်အဲ့ဒါလို့သူလည်းပြီးလို့ကျတယ်ပြောလည်းမရှိဘူးသူကတော့ပြောလည်းမရှိနေတာတော့အဲ့နဲ့ဟာအဲ့လိုဆိုရင်တော့ကျိုးချောင်းတွေကိုဒီကန်းကိုတွဲကိုထားဝါပဲကျိုးချောင်းဝင်ထုတ်တော့ကျိုးချောင်းဒီနေရာနေဝင်တော့ကျိုးရပါလိမ့်မယ်ကျိုးရပါလိမ့်နေလားသူ့အနေနဲ့သိချမ်းကျင်နေပါတော့ဘာဖြစ်တာလဲလို့ဆိုတော့ဒီလိုဝမ်းပြီးဘာနဲ့မတွေ့ရမလို့ကျိုးလည်းသူ့လက်ထဲမှာထားတာကျိုးပဲအဲ့ဒီအခွေတိုက်ကိုရှင်းနေတာအဲ့ဒီအချိန်မှာခွန်ကြီးကနေပြီးလာပြီးတော့အဲ့ဒီမောင်းတန်ကြီးကနေနေနေပြီးရပါလေအဲအဲ့ဒါနဲ့ဆရာကသူကနေတော့အဲသူတို့ကခုလှုပ်လိုက်တာအဲ့ဒီခွန်ကြီးပြန်သွားတဲ့အခါကျတော့ဟာလို့တော့ရင်းတော့အလင်းတော့ဆိုတော့ရင်းနာလဲသူတည်တယ်မလင်းနာလဲသူတည်တယ်အခုတိုင်းလှုပ်တယ်မလင်းဘူးအဖာဖြစ်တာရင်းနာပါဘူးလို့ရင်းတာမလင်းနာပါဘူးလို့ရင်းတာတော့ဟောဒီမှာပြဿနာဖြစ်တယ်အဲ့တော့သူ့အသက်ကတော့သက်သုံးလေးနှစ်လောက်ပေါ့ဗျာသက်သုံးလေးနှစ်လောက်ရောကျုပ်ကလည်းပဲမန္တလေးပြန်သွားဆိုတော့အဲခွန်ကြီးမေးရောပဲသိမေးရောပဲဒီလိုရှိဖြစ်တယ်ဗျာဒါမှမဟုတ်ဘယ်လိုလုပ်ဒီဘုရားပြောတာမှာဘုရားတည်လို့ဆိုတော့ခုနကပြောခဲ့တယ်ကြီးရတဲ့ဟာလေးပြတာကိုစဉ်းစားစဉ်းစားပြီးတော့အချိန်ဆက်လိုက်တဲ့အခါကျတော့အဲ့လေးရလာတယ်ဗျာမင်းဟာကိုငါမသိဘူးလို့ဒါပေမဲ့ငါသူ့ကိုခေါ်ပြီးတော့ဒါမြင်ပြတယ်ဘယ်နာခေါ်အဲ့လိုပဲမြင်ပြလိုက်တာပေါ့အမြင်ပြမြင်ပြဖို့ရတဲ့အချက်လက်ကိုသူကိုရင်ပြောရတယ်။ဒါကဒါအချက်လက်ကိုရင်ပြီးတာပဲပါ။ငါပြောတာမှန်လားမမှန်လားလို့ဆိုတာအဲ့လိုမြင်ပြအချက်လက်မှန်နေပါငါမှန်မှန်တော့လို့ပြောပါတယ်။ဒီအခြေစအမြင်ကြီးတဲ့အခြေအနေဖြစ်ရတယ်။အဲ့လိုတော့အခုရလားလို့ပြောတာ။ဒါတော့ပါအေးငါဟောမယ်ဟာမြည်ကြီးနဲ့မထိပါအဲ့လိုဖြစ်တာလို့ဆိုတာဟောပါဆိုတဲ့ကကြသာထိတယ်ကြာဒီလိုလိုကိုယ်တိုင်ပဲအောက်မှာကိုယ်ကလေးချတာလေအဲ့ဒီကိုယ်ကလေးပေါ်မှာတိုက်တိုက်တော့အဲ့ဒီတိုက်ကိုဆက်ပြန်ထားတာအဲ့လိုဆိုတော့လေဒီတရားမြည်ကြီးနဲ့ထိတာပေါ့တော့ကိုယ်ကလေးကအဲ့ကိုယ်ကလေးကိုဒီဟောတဲ့ဟုတ်တယ်ပေါ့ဗျာအဲ့ဆက်ပြက်လည်းထိတာပေါ့အေးအဲ့ဒီတော့ငါဟောလို့မရတော့အဲ့လိုဆိုတော့ဒီဟောင်းပြရတဲ့သွားကြည့်တော့မအောင်ဘူးလားလို့သူကပြေးပြေးကြည့်တာပေါ့ဗျာတကယ်နေပြီးခရဲလောက်ဝေးတာပေါ့နေတာတော့ဝေးတယ်အပြေးပြေးကြည့်တယ်ကြာအာဦးကြီးတဲ့ပါနေပြီတူတော့ပြောတာအဲ့ဒါဒီကြီးမကြည့်ဘူးဗျာအာဟုတ်လားဗျာဘာဖြစ်လို့ဘင်းတော့မဟုတ်တယ်နေတိုက်ပါတယ်ဆိုပြီးတော့ဘာဖြစ်လို့ဒီကြီးနေပြီလဲပြောတော့ဆက်နဲ့တဲ့အောင်ဆိုက်ပြီးမယ်တဲ့တကယ်တမ်းဆိုက်တာနည်းနည်းကြာနေခါကျတက်ကအဲ့တိုင်နေလဲဝင်အောင်ဖိတ်ပြဘူးတဲ့အဲ့လိုဖြစ်တဲ့အတွက်အဲ့ငုတ်တိုင်ဒီပေါ်မှာသီသာထုံးတစ်ခါချက်တယ်အဲ့ဒီသာထုံးနဲ့ဆက်နေတာလေချိုးရဖြစ်ပါရောဩအဲ့ဒီခါကျတော့ဩတဲ့ပြောဆက်ကမြည်နေမဖြစ်ပါဘူးဗျာအဲ့ဒါသိနေငါဟောလို့ရတယ်ပေါ့အဲ့တော့ဒါနဲ့ဟောလိုက်တဲ့အခါကျတော့ဒါရက်တိညီလို့ခေါ်ရဲပေါ့ပြောရတာဆိုပါတယ်လျှက်ကြီးညိစရာလို့ဒီကနေပြီးတော့တတတခုလုံရင်းငတ်နေပြီးတော့ထွက်လာတဲ့အခါမျိုးလို့ပေါ့ကွာလို့လျှက်ကြီးလည်းမလိုက်ဘူးလို့အဲ့ဒါလျှက်ကြီးညိလို့ခတ်တယ်လို့ပြောတယ်ဥပမာလို့သုံးပါတွေပါတွေပြတာတရားနေပြီးတော့နေကြီးတွေပါတွေကဒီအောင်နေပါတယ်ထွက်တယ်လို့ဆိုင်တယ်ကြားပြီးကြတယ်နော်ဒီကိတော့အဲ့တော်ရှိတယ်လို့ပြောပါဗျာနော်အဲ့လိုမျိုးလည်းပဲထွက်တတ်တာပေါ့နော်သူကတကယ်တော့သုံးတတ်လို့မဟုတ်ဘူးအဲ့လိုသူစိတ်ချအင်အားပေါ့နော်သူစိတ်ထအင်အားနဲ့ဖြစ်တာလို့ပြောကြတယ်ပေါ့နော်ကဲဟုတ်ပါပြီများတယ်အဲ့ဒါဆိုတော့လက်ရှိကြီးကြောင်းပြောလိုက်တော့သူကတော့နားလည်သွားတယ်ဒီလိုဆိုဘာဖြစ်လို့မထွက်တာလို့ခဲ့ဘုန်းကြီးပြန်သွားတဲ့အခါကျတော့သူကြည့်တော့အဲလက်ရှိကမလာတော့ဘာလို့မလာဘူးအဲ့ဒါဆိုတော့မင်းဟာညီကြီးနဲ့ရေလိုက်သွားလို့အလိုက်ပါလို့ခဲ့ပါဘူးတော့အလိုက်ရပါလို့အဲ့ဒီဘုန်းကြီးကဘာလာလုပ်တာဒီတိုင်းကြီးကနဲ့နေတော့ဟိုမှာမောင်းလို့တဲ့ခါမှာနဲ့နေနေနေဆိုတဲ့ခါမှာအဲ့ဒါကိုမကောင်းတာဖြစ်တဲ့အတွက်
那老多那个，你今天有伊犁老米在那炒了，伊犁老米炒呢，他就，那你微微一台呢，你呀嘛，在哪路，住这地方，住这地呢，他家伙熬的还挺好，伊那了，那你微微一呢，那个米呢，人老的看嘛，把那呢抓来，把那呢门来，一小袋，一小袋的哈。哎呦，比如现在这个不是啊，如果不领我不大理呢，都不能大理呢，带路去，那就现在这个，哎，路比较了，出路来了，啊，就业力量不太差呀，怎么样？哦，哎，力量不都下来，看见都好标准啊，哦，哎，路去了吧？哎，力量不啊，都比我那边喜欢的都差。意大利就是钱，啊，聊标语啊，这个一块钱的，那理财啊没，那么不谈嘞，是吧？股票没，都差不多呗，麻烦股都不差没，用户股好多了，对吧？啊，比如啊，啥都没了，比如股，比如理财我没有给他的，麻烦没起来嘞，我没有给钱的，哦，麻烦没起来嘞，没有给钱的，对呀，买了股，把屁股养着，啊，对不？对不？股啊，现在对，哎呀，压的还啥嘞？就把都下去了，就这批吧。有的叫阿姨把我要进来就哈，好不咯？哎，阿姨把我要进来就哈，没有嘛，两个人去，都占不起，好不咯？那阿姨把我叫来咯，一把我要进来就下边那来，哎，一把要我们多少人要，老你妈了，好大。哎，老年车多嘞，都老干都这样。啊，我把路啊，大家那大家留给别人，大家看，马路这样跑跑闹。但是如果我呢，就地铁路的，只要你是人，啊，不像人家那垃圾人家要上的垃圾，他就打不消的跑啦。那里边谁要嘛？啊，我人都来，哎，这边跑闹。那个走路那个，苦的我是要啥的出去，但不过他别打了，不辛苦，就不要干。我就说八月妈妈没回来，丽娜在干活。哎，有位丽娜也来陪了，都是在丽娜来干活呢，都是在庇护下丽娜来陪了，他妈说，哎哟，大妈楼楼在读，姨妈楼楼在读，阿姨妈楼楼在读，阿姑楼楼楼在读，都出来读的，工农啊，哦，这好没劲嘛，晓得不？哎，那天在哪屋养的？不要嘛，我喏，阿姨吧，到天下弄了都是那的，大不了来干嘛喏？姨吧来天下嘛的，就都不要嘛，我喏。那如果能干嘛孤独啊，那边天下嘛的，就不要嘛，我喏。哎哟，哎，广东话片的，干嘛姨吧，阿姨吧片的，有的呀喏。我嘞，吃饱片的，吃了，第一个第二的，第二呀的不要，哎，这裤子有点脏不？不要了，喏，再见再也起码了才得嘛。我嘛都年纪大了，谁要呢？我不敢快要要呢，就敢快要要啊！你说哈，财务的要一下，不着喏。财务要呀，财务要呀，你别，你得把周边的了哈，需要的现在搞。对了，我啦，需要那多嘞，需要呀，你别哈，交到外面的要，现在搞。好喏，那点了哪里喏？我们都谁来你来做的哦？我都你谁来搞嘛？好了嘛，那这个楼盖呢？这个楼呢，啥的好哦？楼盖有没好了？这个楼盖有没新楼盖？哎，有没新的楼的楼的哦？楼的盖那边哦，那对的库存啊，怎么样？啊，看谁礼拜，谁要三十礼拜搞嘛？好了嘛？我叫了出来，把嘞，我来咱们楼给谁？胡老板楼给谁？我这明天楼给你弄，哎，我这一天不洗给你弄，就把你楼。不能再住。然后叫了啊，下铺我也看把这个，我这一年三三，我比过年三三住住哎，就是过年三三咱们老不开开心，我这一年下来也不老远住，好多了。我第六秒了，
哦，威严，哦呀，最可爱的猫嘞，就是叫啥？哦喏，最骄傲嘛，咪咪的啦，哦喏，最波澜，啊，就是那点喏。哎喽，最波澜啦，这个啥？俺下午喽，哦喏，怎么的呀？你也得啥嘞？没看到？你也怎么的呀？你也得啥呀？没看到？哎喽，去玩嘞，哎喽。哎，就是说，对跑步，俺你家都是些，对就你俺那边的，然后呢，对就当姑姑在，对就不敢跑步，啊，家务、民务，你家务啥了呢？家务啥、民务啥、你家务啥，然后呢，对就不要跑呢，这个姑姑来溜达去了咯，姑姑一溜溜达去哪里？你俩去哪里呢？我阿罗底下跑步。民不了，家不了，哎，六万里了，那是家不了，哎，六六万里了，对口也爆了，哎，也对口也爆掉了，你对口了没？对口跑到没？就是那些，你对口恰恰对那个，恰恰对，对啊，接住住了没？没接住住嘛，对咯，有的苦包拿来，天哪，天哪了没？哎，六天哪来的？天来了哈，不就我那边哦，都把它都天来了，怎么好？对呀，进入了，对呀，八万米的干了，天幕八万米的干了，上上来就天来了，路标家的喏，该是路属于，哎，你别看吧，那边哦，这地有些地方的喏，这地是然后沿路啊标开下来，哦，八月呢，你有这地有标来，就是说啊，蘑菇，你在这路标家吧，喏，哎，你的名哦。那马云呢？马云那地地多，马干呢？马干那地地多，马干那地地啥马地地？马云那地地没啥地地多呢？马云哪来？对呀，你为啥呗？马干哪来？对呀，你为啥呗？你也老方便呢？为民聚集，哎，对呀，你啥呗？马云呢？对，干那边进入进来六七来的人民啊，老马云那人民嘛不？马干呢？对呀，那边哦，进入进来六。我哋把我比他上来有一些拿得过来喏，哎，皮带名啊咯，那个呢，大马代替皮马喏，啊，顶个把呢代替耶，皮带我交掉了喏，你顶个把别人压了，如果没有些，稍微呢都大点压了，哦，都大点压了，哦喏，哎，不都大是那个皮带不大，加个不大，皮带个不大，好重好重了喏。哎，我提的多嘞，哎，就是这些。哎，这边这么大的提多嘞，不能让你提，不能让你喏，对吧？蛮好的一个呀。我就是说，主要就是这么大碗一样呗，主要这么些嘛，干不下来。就是比如你家的马路家的、旁边家的，都一样，都不错。我就是说，都六年就多了，后边喏。哎，六米六是哦，就是旁边。你那也提多嘞。就是啊，给他那个，好不咯？哎，那家了咯，都六六六六累了咯，我那都别提气的了我呀。哎，哎，六六六，米六，哎，六六六，六六。哎，那哎，六六六，六六的，啊，哎，都打包水嘛，好不咯？哎，那那边，老老几，离他不六个六六家的我呢？哎，就六个马里亚咯。哦，这伢子你不要，跟前面那伢子不要，伢都你都么贵的了，伢不多家人，他多了么？喏，我把这木你都，我米那里边多嘞，这体育里多嘞，多着么？喏，哎，路外的，我家的多偏不多，好不喏？偏不多嘞是啦，都是些马路啊，那偏不呗，偏不米偏不呗，多了偏米那边喏。你看到皮肤多的是啦哈，把那个啦皮肤呗，处理力量不呗，喏，哎，皮肤嘛，要得看阳光要得水了呗，啊，好多不，把皮肤以后的全部皮肤都处理皮肤不呀，就我就业这个话不要嘞，都阳光多的看嘛，都那了皮肤呗的多了，就业这边这边的呀，哎，就那的呀不，阳光靠多了不，阳光好。做泥马嘞，你也老泥马出来，他就说：“今天的来，不抓紧喽，不抓紧喽，那股的他。”
တယ်ညီကတယ်ဟုတ်တယ်တကယ်တော့ညီရပါများရင်ပဲကွာညီစွာတော့ချင်ဟုတ်တယ်အဲကျုပ်လည်းဦးသိကြီးတကားနဲ့ဟောဦးကျော်ကျွန်းဒီဘယ်ကဒီပြောပေးကွာဦးကျော်ကျွန်းရဲ့အဖေကဦးသိကြီးလုပ်တာဟုတ်ဦးသိကြီးလုပ်တော့ကျုပ်နေရန်ကုန်မှာတည့်ရက်လောက်ရောက်တယ်ဟောမှာတည့်ရက်လောက်ရောက်တဲ့အခါကျတော့ကဲဒီကြီးရံကုန်ရောက်တော့ခါရှိတယ်ကောတော့မရောက်ဘူးလို့ပြောဘူး။တော့ကြာအောင်လို့ပြောတယ်။အာမတော့ချောဘူးတော့ချောဘူးတဲ့။ကားကြီးကလည်းတူးစီရတာကြာဒီတော့။အဲဘယ်မတော့လို့ပြောတာ။ဒီကောင်ကတော့ရံကုန်ရောက်တယ်ဆိုတော့ဒီကောင်ကတော့ဖူးဖူးတယ်ဆိုတာဖြစ်ကုန်ဖြစ်မှာ။ဒါကြောင့်ပြောတာ။အဲနောက်ကြတဲ့ရှိကောင်ရောက်သွားတာပေါ့ဗျာ။ရောက်သွားတဲ့အခါကျတော့တော်ပြီလေရွှေကောဒီပြန်မယ်ပြန်မယ်ပြန်မယ်ဒီလိုပြန်မယ်ကိုကြည့်နေတယ်သူကြည့်လို့ဟုတ်လားကဲဟုတ်ပြီပြန်မယ်ပြန်ပြောတော့ပြီရွှေစီဘာကြည့်ရှင်သေးတော့ကျွန်တော်နေပါအဲတော့ပြန်လိုက်ဘေးကကြည့်တယ်ဒီလိုပါမြောက်တော့ဘူးရှင်ပေါ့ဒီလိုလဲရောလဲမြားတော့ဘူးရှင်မြောက်တော့ဘူးရှင်လားလို့အားမတော်တယ်မတော်တယ်မတော်တယ်ဒီလိုဒီရောပေါ့ဗျာကဲပါဗျာလို့ဒိဋ္ဌိနိုင်လည်းပဲရောက်တော့သွားလိုက်ရတာပေါ့ဆိုတော့ဒိဋ္ဌိဆိုင်ကဘယ်နှမှာလို့သူကပြီမှာမဟုတ်တာသူကလည်းကဘာကြီးခေါ်တာရှိခါတယ်ကဘာကြီးရောက်တော့လဲဘာမှန်းကိုကြည့်တိုင်ဘူးကြီးကိုခါတယ်ပြတော့လဲအကြီးကဘာကြီးလို့ဘာကြီးဒီဒီကြီးကတော့လဲအကြီးကဘာကြီးလို့သူကဘာမှမသိခိုင်းဖြစ်တယ်ဟုတ်ဘူးလို့အဲဦးကြီးကြီးကိုပြောလို့တယ်အများကြီးကြီးတာပေါ့ကျုပ်နဲ့ဦးကျော်ကျုပ်နဲ့မှအကျွယ်လောက်ကိုဒါဦးကျော်ကျုပ်ရဲ့ငယ်ဆုံးသားအဲ့သူကအများကြီးရပါတော့သင်္ခါရနာတင်တယ်ဆိုတာသူကြီးကြီးမကြောက်ဘူးလားဟောအဲ့လိုတော့ပြောလို့ရပါမှရှိတယ်ကြောက်တယ်အဲ့တော့လူလောက်ပြီးသင်ရနေရတဲ့သူဟိုရတော့သင်္ခါရနာတင်တာတော့ဦးသိလိုက်ဘူးလို့သင်္ခါရနာမှတင်တာမှမသိဘူးလို့ဆိုရင်တော့လေဘာကြီးလို့လဲဘယ်လိုလုပ်ပြီးတော့သိနေရှိမှာလဲအဲ့တော့လေးနဲ့တော့ဒါကြီးကဘာကြီးလို့ဘာလို့သူတော့အမလေးကနေလိုက်ပြရတာတော့လေအဲ့ဒါကြီးဘာကြီးရှုံးလိုက်တာတော့အဲ့တော့ကဘာကြီးကဒီပြန်လာပြီတော့ဒိဋ္ဌိယရဲ့မြောက်ပေါက်ပေါ့နော်အဲကံတော်ကြီးပေါက်အဲကံတော်ကြီးပေါက်နာရောက်တဲ့အခါကျတော့ကိုလည်းအဲခိုးရုံနဲ့မဖတ်ဘူးပေါ့ဗျာဒိဋ္ဌိယဆိုတဲ့သာမန်ခိုးရုံကဒိဋ္ဌိယမဖတ်ဘူးပေါ့နော်တိုက်ဖို့ကြီးလည်းမဖတ်ဘူးပေါ့ဒါနဲ့လက်မှတ်ကလေးကညာသိကောင်လည်းမသိပါဘူးတွေးပြီးတော့တွေးနေကိုရောက်သွားတယ်ခင်ဗျအဲမြောက်တယ်ရှိတယ်ခင်ဗျအဲ့လိုရောက်တယ်ဒီကဲဝန်ကိုကြည့်ပြီးပါလေခါ။အော်ဒါဘောလို့မျိုးရှိရင်ပြပါဦး။အဲ့ဒါကြီးနေတယ်။အာသုဘခဲ့လား။အဲ့ဒါပဲဥရင်ကြီးသွားခြင်းနဲ့ဒိဋ္ဌိယုံဆိုတာကိုပြောရတာပေါ့နော်။အဲ့လိုပေါ့ဗျာ။သူကတော့ရှင်ဘုရားကြီးရပါများရင်ခေါင်းကြီးနောက်လာ။သူကြရီများလာရင်ပေါ့နော်။ကြီးရတယ်တခါဘုံတွင်းလိုက်လို့မရဘူး။ဟုတ်လား။မကြည့်ရင်တော့ညင်းွေလာတာအဲ့ဒါလေအဲ့လိုဖြစ်တာကြတော့အဲ့လိုဆိုတော့သူတို့လည်းပဲအဲ့ဒါပဲပေါ့တော့တောင်းဝန်ရခီးသွားတယ်ဆိုတာကြီးနေတယ်လေမသူတို့ဘာမှမလေးလာဘူးပြောကြတယ်နော်ညာလေးတို့တော့ဘာမှလေးလာဘူးပြောပါဗျာနော်အဲ့လိုဖြစ်တဲ့ဆိုရင်ကိုရောက်ပြရတာလဲဘာမှလာရမှာလဲမသိပါဘူးအဲ့လိုလူဖြစ်ပါတယ်ကြီးတော့သွားတယ်ဆိုရင်ကိုယ်တိုင်ဘာဖြစ်တယ်ဘယ်လိုနေတယ်ဘာလို့သတ်ရွေအဲ့လိုမျိုးတွေပဲဖြစ်နေတရားစီသွားတယ်ဆိုလို့ဘုရားမှာနားမှာမဟုတ်ဘူးဘာသက်တော်သွားတယ်ဆိုဘာသက်တော်ကြည့်ရင်ကြည့်လို့ရတာဘုလိုတော့သွားကြည့်အောင်ဘုလိုတော့သွားကြည့်ရတယ်ဘုရားကြည့်ဒီကကြည့်ကြည့်ရခင်ကြည့်လို့ရဆိုတော့တော့သွားလိုက်ပါဦးဆိုတာနဲ့ညာကြည့်လိုက်တယ်ကြည့်ရတယ်ဘာလို့ပြန်ရလဲဘုလိုက်ပါဘာမလဲဟုတ်တော့ဆိုတကယ်ကိုဘယ်ဟာမှဘာမှဟုတ်တယ်လို့ကိုကြည့်တော့အဲ့ဒါကနားနေရှိဘူးကျွန်တော်ကအတွေ့အကြုံကလို့ရှားတယ်ဒီနိုင်သမ ्या တွေကိုမြင်အောင်လုပ်တာပါလေရနိုင်သမ ्या တွေကိုကြားအောင်လုပ်တာပါလေဟုတ်တော့အဲ့လိုတွေ့နိုင်သမ ्या တွေတွေ့အောင်လုပ်ဒီသားကသတ္တနာရှုသလားဉာဏ်သလားပေါ့နော်ဟုတ်ပါရဲ့ရပါတယ်ဟောဘာပါဖြစ်လဲဘာပါဖြစ်လဲဘာပါလဲအဲ့လိုမျိုးတွေအတိတွေကများလာပြီဆိုရင်ဒီအတိတွေကိုအကုန်လုံးတွေးလိုက်တယ်ဆိုလို့ရှိရင်ဒီလိုဝင်နေတဲ့ညာကိုဆက်လာပါမယ်။တွေးလို့ရပါမလား။တွေးနိုင်မှာပေါ့
ီအတွေ့အဲ့ဒီကနေရတာဗျာဒါပဲဟုတ်နော်အဲ့ဒီအတွေ့အဲ့လိုမျိုးလို့တုဒ္ဓမှာမရှိဘူးလို့ဆိုရှင်ဘုဒ္ဓမှာမရှိဘူးလို့ဆိုရှင်ဟုတ်နော်အတွေ့မရှိလို့ရှိရင်အမြင်လည်းပဲမရှိဘူးဗျာဟုတ်နော်အမြင်မရှိလို့လုံးလုံးမမြင်တာလားလို့မေးရင်ဘယ်လိုကြောင့်မြင်နေလဲမြင်ပါဗျာဘယ်လိုကြောင့်မြင်လဲပဲဒါဘယ်လိုလဲဆိုရင်ဒါမြင်ပါပဲဥပမာတို့ကလေးလေးတွေကိုအမွေးပေါင်းခဏကြောင်ကြောင်ကလေးလေးတွေပေါ့နော်အဲ့ဒီကလေးလေးတွေကိုခြီးပိုးပြီးဒီကလာတချို့ညနေဘက်ကျတော့ညောက်ပြီးပေါ့ဒီကားကိုပြောတယ်အဲ့ဒါပေါ့ကတော့ဒီလိုကလေးကိုညောက်လာတဲ့ဒီနေ့အစားကြီးအားနေရမှာဘာလို့ဒီလိုကားနေလဲအားနေဖမ်းရတယ်ဆိုတော့ငိုနေရတယ်ဘာလို့ငိုနေရလဲလို့အဲ့ဒီလိုလားဘာလို့ဘာကြီးအားနေမှညနေညောင်းနေပေါ့နော်အဲ့ကလေးကိုမြောက်ပြီးတော့လဲမကြတာလို့ပြောပါတော့။အဲ့ဒီလူကမှာမြောက်ပြီးတော့။ဟုတ်တယ်။ဒီလိုဟောတာမျိုးဟုတ်တယ်။မြောက်ပြီးတော့ဘာဖြစ်တယ်လဲသိဘူး။လူကြီးဖိတ်ပြီးပါခင်ဗျာ။လူကြီးဖိတ်ပြီးပါခင်ဗျာ။မာရီယာကျွတ်တကယ်တော့မူးတဲ့နတ်ကိုမာရီယာမာရီယာနတ်လို့ပြောပဲ။ဟုတ်တယ်။ဒီနတ်ကဘယ်လိုလဲ။မာရီယာ။ဒါရပြီဒီကောင်ကမာရီယာဖြစ်တာ။ဘယ်လိုတော့ဘယ်လိုလဲ။ဒါတော့သူမူးဟုတ်တယ်။ဟာဖြစ်နေတယ်။ဒီကနောက်တော့နောက်သွားတဲ့ကြာကြောက်လေကြောက်တော့ပါဗျာ။ပြောင်းတော့လို့လည်းအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်မြောက်ရာနေအဲစိတ်ကူပေါ်လာတယ်ဗျာ။ဒီကနေ့လို့မြောက်လိုက်လို့ရှိတယ်။ကြာလာရင်ကြလာတာရင်မြောက်လာရင်စိတ်ကြားထဲမှာမြင်နေတယ်ရိုးမြင်နေတယ်ဟုတ်ပါဘူး။ဟုတ်ပါလို့ကျွတ်တော့အမြန်ရင်ကြီးတစ်ခုပေါ်မှာမြုပ်ဖိတ်ပေးပါ။မြုပ်ဖိတ်ပေးပါ။အဲလိုမျိုးလို့ဆိုတော့ဟုတ်လို့မြင်ပေါင်းလိုက်တော့ကလေးကအဲ့တော့လေရွာပြည်မဲ့ခေါ်သွားဘူးလို့ပြောတယ်။ဘာလို့လဲဆိုတော့ဒါတတိပါတ်တည်းတတိယလည်းရွာပြည်မဲ့ရှိတာပါဘောနဲ့ကလေးကဘာလို့ပါလို့ဆိုတော့ဒါကတော့ကလေးကမြင်ဘူးဒါသူ့အိမ်ဝန်းကျင်ကလေးသူ့အိမ်ဝန်းကျင်ကလေးကြည့်ရနေပြီးတော့ရွာပြည်မဲ့ရောက်သွားဆိုကိုမြင့်ကြီးကိုပြန်လာသူ့တွေကလုံးလုံးလို့မဆုံးနိုင်ဘူးလို့ပြောတယ်။ဟောအဲ့လိုဖြစ်တာဟာသူ့အော်လူပြောကြပါတော့နော်အဲ့တော့ဩလို့သူနဲ့မတန်သေးတဲ့အရာသူလိုလားတော့ပုံသားတွေရဆိုလို့ချင်းမလုပ်လို့ဆိုတော့ဒီလေးကိုအာကုန်းခွန်နဲ့မင်္ဂလာလုပ်ပြရတယ်လပြတဲ့မင်္ဂလာလုပ်ပြရတယ်နေပြတဲ့မင်္ဂလာလုပ်ပြရတယ်နဲ့ရှိရမလားဗျာဟိုလေနေတို့လာတို့တော့တိကျပြပြထားလူပြောကြပါတော့နော်တစ်ခုချင်းတစ်ခုချင်းလို့လုပ်တာနော်မိတ်ဆက်ပေးတာလို့ဒီလိုပဲပါလိမ့်မယ်အဲ့ဒါကြည့်ပါဦးနော်အဲ့လိုပေါ့သူတို့ငငယ်တော်တဲ့ဟိုရွာပြည်မှာတော်နေပါပဲဒါတန်းလေးတွေမှာတစ်ခင်းသုံးခင်းလောက်ပဲထားပါတယ်ထားတော့ထားတော့တယ်အဲ့လိုပဲထားလဲ6တီကိုသွားကောက်ကြတာပေါ့ငငယ်ချင်းတွေ3လေးယောက်လောက်နေရာဝန်ခံကြီးဖြစ်နေဒီကိုကြည့်လိုက်တဲ့အခါကျဒီရက်ဒီဝန်ထမ်းနေရက်တလုံးဘုန်းနံနေရက်တလုံးဟိအာမကြတော့ရွာပြည်မှာအဲ့လိုတော့လို့ဖြစ်လာတာကိုတယောက်တည်းဖြစ်လာတာသူလည်းဖြစ်တယ်ကိုတကယ်ကြောင့်ရပြင်မဲ့ဆိုရင်နေရာအဲ့လိုဖြစ်သလားတော့သူတွေဖြစ်ပါပြီအများတော့မှားသွားပြီပဲကြာတော့တကယ်တော့ကိုမျက်စီကနေဦးအိမ်မှာနေတော့ကတော့ဝင်ခန်းကြီးကြည့်ဦးတာမှမဟုတ်တာပေါ့လားအဲ့မှာတော့ကြည့်လိုက်တဲ့အခါကျတော့ဒီရဲ့လိုနီနီတော့ဖြစ်ပြီးတော့ဟောအဲ့လိုဖြစ်တယ်ဆိုလိုတာကတော့ရှင်အဲဒါကိုအနေနဲ့အတွေ့အကြုံမရှိရင်အမြင်ကလည်းမှားရပြည်ပဲအတွေ့အကြုံရှိတယ်ဆရာတော်ဟောကြည့်ရပြည်ပဲအတွေ့အကြုံအဲဒီဟိုပြည့်တယ်ပေါ့နော်အဲ့တော့တကယ်လို့ပြန်ရှားဘူးကြီးနားဝကြီးအများကြီးရှိတယ်လို့ဆိုလို့ချင်းသူထင်နေတာဟုတ်နော်အဲသင်ကျင်ပြီးတကယ်လားအတွေ့အကြုံပါပေါ့တွေးတော်တတ်တယ်လို့ဆိုလို့ဆိုတာပေါ့နော်အဲ့တော့တွေးတော်တယ်လို့ဆိုတော့ခုနကပြောတဲ့သင်္ကပ္ပပေါ့မာရွေးနဲ့တွေးတော်တယ်လည်းချက်လည်းဖြစ်ဖြစ်မယ်ဘာကြည့်သေးလို့ဆိုရင်ရောင်းရဲဝယ်တာလိုက်တယ်တွေးတော်ချက်ဖြစ်မယ်အာโอ้โอ้เดี๋ยวรู้สึกแล้วถ้าเป็นกูอลุไปใส่อ่ะบ่เนาะชื่อมาดูอ่ะมาดูตาเป็นกูเข้าไปอู้ดิแลเม็ดดูแลตึกขึ้นบ่เนาะเออไอ้ลูกนี่ตาตะเส้นเนี่ยตะเส้นเค้าบอกว่าเปียงเลลาราไปใส่อ่ะเค้าจะโยนอ่ะนี่ถ้าอยากเสร็จอ๋อกูไอ้อยู่อดุรีแน่แต่ป่าล่ะเว้ยลูกบ่เนาะเสียลีรู้สึกแล้วผิดเนี่ยลูกบอกมาบ่เนาะทุกข์ไปชุดทุกข์ที่กูยောက်ลาราเสร็จแล้วเว้ยอ๋อถ้านี่เปียงสินเนาะอตุยอ่ะนี่คือยောက်ลาအဲ့လိုကနေအဲ့ဒီအတွေ့အကြုံတွေဘယ်ဟိုရောက်တော့ဒီဘက်ကြီးရောက်
ဲ့လိုတော့လုံးပါပဲ။ဟုတ်တော့။ဟောငယ်ရွယ်တဲ့လူပြူလေးတွေပြူလေးတွေဆိုရင်အဲငယ်ရွယ်တဲ့လူပြူလေးတွေပြူလေးတွေကိုနည်းနည်းရွယ်ရောက်နေတဲ့ပြူလေးတွေလူပြူလေးတွေကနေပြီးကြလားသူတို့ပေါင်းရစင်းရကျောင်းတယောက်စင်းရဆက်ကြ။ဒါလေးတွေရှိမှာပါတော့။ကိုယ်အနေနဲ့ကလေးပဲဥစားရွယ်ပါပေါင်းတာလည်းရှိသေးတာလည်းရှိသေးတာလည်းရှိယူတာတာပဲပေါ့နော်။အဲဟိုတယောက်နဲ့တယောက်ရှိဆက်ပြတာလေးတွေကလေချပါတယ်ပြန်တော့သူတို့ကတော့တခါရဲ့ဒီမောလို့ပေါ့နော်အဲ့ဒါလေးတွေမြင်တဲ့အခါကျတော့ဟောတွေ့ချင်ဖြစ်လာနော်အဲ့လိုမျိုးလေးဖြစ်လာတဲ့အခါကျသူကိုယ်ကလည်းအဲ့လိုလေးများနောက်ဒါချစ်ချက်တူရှိကောက်ပလာပေါ့အဲ့သူကလည်းအဲ့တိုင်းပဲတွေးမှာပဲကနော်အဲ့လိုပြောမစင်တော့အတွေ့ရနေပြီးတော့ပဲသူတို့လမ်းကြောင်းကိုစတော့မယ်လို့သူတို့ဆိုတာပေါ့နော်ဒီလိုတစ်ခုလောက်တာတိုင်းဟာဒီမှာပါပဲနဲ့မလုပ်ဘူးရပါတော့အကျိုးမပါပဲနဲ့မလုပ်ဘူးလို့ဆိုတာမပါပဲနဲ့လုပ်တယ်လို့ရှင်းတဲ့လူကတော့မသိတာပဲလို့သူတို့ပြောမှာပေါ့နော်အခုတော့ကျွတ်တော့လမ်းကြောင်းကိုအလုတ်ပန်သမ ्या တွေရဲ့လမ်းကြောင်းကိုခေါ်နေတာဟုတ်ဗျာလုတ်ပန်သမ ्या တွေရဲ့လမ်းကြောင်းကိုခေါ်တဲ့အခါမှာဟောခုနကတော့မြင်တာတွေကြားတာတွေကကိုလုတ်တာမဟုတ်ဘူးဟုတ်တော့သူ့ရှိတာတွေမြင်တာသူ့ရှိတာတွေကြားတာသူ့ရှိတာတွေသူ့ရှိတဲ့အနတ်တွေရတာတွေရတာနော်အဲအဲ့ဒါတွေကကိုလုတ်တာကိုယ်နေပြီးတော့လုံတာလို့ဖြစ်ခွေရတဲ့သူအဲ့ဒီမြင်တာကြားတာတွေနဲ့ဒီကြားတာတွေကိုတွေးခေါ်အဲ့ဒီလိုတွေးခေါ်တာများလေအဲသူကနေပြီးတော့အမြင်တန်လေးဖြစ်လာမှာနော်အဲ့ဒီတွေးခေါ်မှုနည်းလေအဲ့ဒီကတော့အမြင်နည်းလေဖြစ်လာမှာလားနော်အဲမှားတာတွေကိုမြင်တာများရင်လည်းမှားတာတွေတွေးခေါ်မှာပါပါပဲမှန်တယ်ဘယ်နာတွေမြင်တာများရင်เออมันมันน่ะไปขอละลงมาเว้ยโหเนาะไอ้เหลือมันน่ะฤกูมีนล่ะพี่ด้วยขอล่ะพี่รู้สึกเองเออไอ้หลูမျိုးหลูด้วยขอล่ะออกมามีพี่ล่ะล่ะโหตุกูไรเนี่ยอมีผิดล่ะเนาะอ๋ออมีผิดล่ะมั้ยสรุปว่าโหบาฤกูเมจุตุติฏฐอธิโหมีรู้เลยติฏฐอธิมีรู้เหรออ๋อติฏฐอเป็นสรุปเป็นยังไงเนี่ยโหเนาะปันธีโหจุตุมีรู้เหรอปันธีเนี่ยအဲ့လိုပါဗျာနော်နန္ဒတိကိုမြင်ဘူးတော့နန္ဒတိပြန်ပဲနေလေဗျာအဲ့လိုပါဗျာနော်တိဘူးရလူပါလေအတိတိုင်းကတော့အပင်အနေဖြစ်တယ်လို့သိပြီပဲအပင်မှမသိရဘူးတော့ရံကုန်ရောက်နေတယ်ရံကုန်ကမွေးတဲ့ပြည်တွေပဲမြေကြီးတွေကိုသူတို့မိဘအနေဝဲလာပြီးတော့ထောက်ပြန်ဆောင်းတာကြုံတာလားဆက်စားတယ်လို့မြေကြီးစားမှုကြတယ်လေကြိုက်တယ်ရှိရှိတယ်အဲ့လိုမြေဥပယ်မြင်ဘူးဟုတ်တော့မြေဥပယ်မြင်ဘူးဆိုတော့မြုပ်ဒီရဗျာဒီရတို့ဒီဖြစ်လာအဲ့တော့တို့ကခေါ်တာတော့မမြုပ်ပင်လို့ခေါ်တော့မြုပ်ဒီပင်အဲ့ဒါခေါ်တာမြုပ်ဒီရစသည်လားဟုတ်ရဲ့တို့ကမြုပ်ဒီရစသည်လားဆိုတော့မြုပ်ဒီပင်အဲ့ကျွတ်တော့ခန်းကျင်ဆိုလည်းခန်းကျင်မြင်စနိုင်ဘူးလားဟုတ်ရဲ့တော့ဟောခန်းကျင်မြင်နေပွဲပြီးမှဒီလိုက်မှခန်းကျင်ပြီးဖြစ်လာတယ်ဆိုတော့ဒီရတို့ကကလေးကခန်းကျင်ပြီးရင်ဒီအားရခန်းကျင်မြင်ပြီးတာမဟုတ်ဘူးလေအဲ့လိုဆိုတော့ခန်းကျင်ပင်ကိုပြောမယ်ဆိုရင်ခန်းကျင်ဒီပင်ဟောဒီကဒီပြောတော့တာညာတော့ဘာလကဒီပင်ဟောဒီလိုပြောတော့တာကနော်တရားဒီပင်ဟိုဘက်ကတရားဒီပင်ဒီလိုပြောတော့တာပေါ့ကနော်အဲ့ဒါပါလဲလို့ဆိုလို့ရှိရင်အဲသူတို့မမြင်ဘူးလို့ပေါ့လို့ပေါ့နော်အဲ့တော့သူကအတွေ့အကြုံရှိဘူးအတွေ့အကြုံရှိရင်တွေးခေါ်မရှိနိုင်ဟုတ်တော့အဲ့တော့တွေးခေါ်လို့ဆိုတဲ့အရာဟာအလကားအရာမဟုတ်ပါဘူးဟုတ်ကနော်တွေးခေါ်ဆိုတဲ့အရာကိုသူကနေပြီးတရားဝင်နံပါတ်ကလေးထားလိုက်တယ်ဒီနေ့ကပါဟုတ်ကနော်အဲ့ဒီအတွေ့မြင်တာချွေချော်တာတွေပဲမြင်နေဆိုလို့ရှိရင်လည်းတွေးခေါ်တာလည်းပဲချွေချော်တယ်တွေးခေါ်တွေးခေါ်ပါပဲဗျာနော်အဲကျုပ်တို့ငငယ်ကြားရတာတွေဒီအကြောင်းကြီးပြောတာဒီကြားရတာပေါ့ဗျာနော်ဘုလိခါတဲ့ကိုရတာဖြစ်လိုက်တာနော်ဒါချီချောက်ပါလေချောက်ပါလေနဲ့ပေါ့လေဒါလည်းအဲသူ့ဘက်ကိုလှည့်ပြီးနားထောင်နေရင်ကနေပြီးတော့သူပြောတာတွေကိုရတာဆိုင်ဆိုင်နဲ့ကြားတော့ကြောက်တော့မလုံတော့သူ့သူ့ဘက်ကိုလှည့်ပြီးတော့နားမထောင်နေတော့ဘူးသူ့ဘက်ကိုကြောပြီးပြီးတော့နားထောင်နေတော့ဘာလို့လဲကိုနောက်ခလူအောင်လို့လေအဲ့လောက်ကြီးရတာဖြစ်တာဗျာဒါပြောရင်တော့ရုဒ္ဓရတ္တဗျာနကရတ္တလို့ပြောမှာပေါ့နော်အဲ့ရတာဖြစ်တာပဲကြောက်တယ်ရတာကြောက်တာလည်းရတာပဲနော်အဲ့ဖြစ်တာကရတာမဟုတ်ဘူးနော်ကြောက်တာလည်းရတာပဲရတာကိုယ်မျိုးတစ်မျိုးရှိတယ်ဆိုတာနော်အဲ့အဲ့လိုမျိုးဖြစ်တာဗျာအဲ့တော့သူလိုတာကတော့သူ့ဟာမှားရင်သူတွေးတာလဲပါပါပဲဟုတ်တော့အဲသူကြားရတာတို့သူတရားခံရတာတို့ဆို
ွာရပါရဲ့အဲတကယ်သူ့အတွေးခေါ်လဲပါပါပဲသူတို့ဒီနေ့ဒေရဝရဗုဒ္ဓဘာသာတဲ့ဟာတော့ဘဝအမြင်ကိုဖြစ်နေပြီနော်မှန်ပါဗျာအဲ့ဒါဘယ်ရရလို့တော့ဘဝအတွေးခေါ်ရတာတော့တော့ဘဝအတွေးခေါ်ဘယ်ရရလို့ဆိုရင်ဒီကြချက်ကတရားပေါ့နော်ဟောဒီကြချက်ဆိုတဲ့ဟာတွေကဟောပြောချက်တွေပေါ့နော်အဲ့ဒီဟောပြောချက်တွေကနေပြီးတော့သူတို့ကိုယ်တိုင်လှုပ်ဆောင်ပြီးတော့တော့ဘဝအတွက်လှုပ်ဆောင်နေတဲ့မြင်ရတာ ड़ी ဟုတ်တော့နော်အတွေးတွေအမြင်တွေကနေပြီးတော့အတွေးကြုံတွေကနေပြီးတော့ဘုဒ္ဓကနေပြီးတော့ပြောပြောပါပါနော်တရားနာတာပဲဖြစ်ဖြစ်ဘုရားကူတာပဲဖြစ်ဖြစ်အဲဒါလည်းဒီများတွေပြောသူချက်ကြားတာ ड़ी ပဲဖြစ်ဖြစ်ဒါတွေကဘုဒ္ဓတာတွေပဲမဟုတ်လားအဲ့ဒီဘုဒ္ဓတာတွေရကျွတ်နေပြီးတော့အတွေးဝင်ပါပြီအတွေးဝင်ပြီးလို့ဆိုရင်တော့ဟာတော့ဘဝတွေရှိတယ်ဟာတော့ဘဝတွေရှိတယ်ဟာဆရာလေးကဆိုရင်အဲ့တော့ဘဝတွေရှိတာဟာကောင်းဖို့မကောင်းဘူးဒုက္ခတွေပဲတဲ့ဟောဒီလိုမြင်တာမဟုတ်လားဗျာအဲ့လိုဆိုတော့ငါတော့နိဗ္ဗာန်ကိုရချင်တယ်နိဗ္ဗာန်မင်းနိဗ္ဗာန်မှနိဗ္ဗာန်ပဲနောက်ဦးကျင်ဟာနိဗ္ဗာန်တစ်ခုတည်းပဲတဲ့ဟောဖြစ်နေကျောက်တာတင်းနေ၄၆တန်းနေတဲ့နိဗ္ဗာန်လို့ကျင်နေတာဆိုတော့ဆက်တင်ရတာတော့ဘယ်လိုနေရအောင်ပြီပါရချင်ဝတ်လို့ရပါဟောအဲ့လိုဆိုတော့ဒီကောင်ကတော့ဘယ်လိုမှမင်းသူကလုံနေရတာဆက်တဲ့ဒီသူကနိဗ္ဗာန်ရောက်တဲ့နေရာကြီးသွားရဖို့ရတဲ့နေရာကြီးလာတော့ဖြစ်နေသွားနေရပါပြီအဲ့လိုဆိုတော့ဟောမြေမားတွေကချက်ဖြစ်တာဒီကြားထဲမှာတိကျချက်တွေအတွေးခေါ်တယ်တိကျချက်တွေဖြစ်တဲ့အတွေ့အကြုံတွေအမြင်တွေလို့ဟုတ်တော့အကြားတွေလို့ဆိုတာကအမှားတွေကြားနေရတဲ့အခါကျတော့ကေသောဝီအဲကဲတွေးရသို့ဆိုတော့တွေးနေတဲ့အဖြစ်ရောက်ပြီးဒါတော့ဒီလိုချင်လုပ်ပြီးသိတာဆက်ဆိုရတာလို့ရတော့အဲဘောဘူးပဲရတယ်ဖြစ်သေးဘူးဒါဘုရားကလည်းသင်ဖို့ဘုရားကဓမ္မစရိယအောင်မှပဲတရားထုတ်လို့ရမယ်ဆိုတော့ဓမ္မစရိယလည်းငေရာလက်တာအကြီးကနေနေတော့စာရီကျရတာလည်းမဟုတ်ဘူးယူရတာလည်းမဟုတ်ဘူးနော်ဘာဖြစ်လို့လဲတဏှာလမ်းကြောင်းလို့သွားနေတာအဲ့ဒါတွေပြတ်တာမဟုတ်ဘူးဟုတ်ဘူးနော်အဲ့ပြတ်တာမဟုတ်ဘူးလေဒီကံကွယ်အောင်အောင်ကောင်းမှဒါဓမ္မစရိယလည်းရောက်ပြီးအောင်ပါဟုတ်အဲ့ဒီအောင်ပြီးဆိုမှကိုတကယ်အိမ်ပါရောက်တော့အားထုတ်တော့ပါလို့ပြောခဲ့တာတော့သူကဒုဒ္ဒရီလုတ်နေတယ်နော်အဲဒုဒ္ဒရီလုတ်နေတဲ့အခါကျတော့ဒုဒ္ဒရီကအောက်ပြီးတော့သိရတယ်အောက်ပြီးဒီခါကျတော့အာထုတ်ကြသူဆိုတော့အာထုတ်တဲ့အခါကျတော့အော်နေပါဘူးပို့လိုက်တာတမ်းပြီးတော့ဟုတ်တော့ပါနော်ဘာမှမရှိတာဒီရောက်ပါဘာမှမရှိတာဒီရောက်သွားတဲ့အခါကျတော့ဒါကြီးလုတ်ရတော့တာပဲပေါ့နော်တကယ်ကိုလုတ်ဖတ်များရင်ကျုံးကိုသွားမှာပါနော်ပြောသားပြီးဘာမှလုတ်မကြတဲ့သုံးလို့မရတဲ့လူတယောက်ဖြစ်သွားမှာပြောသားလို့အခုတော့အကူလုတ်တဲ့သူကနေပြီးတော့အဲ့လမ်းကိုသူလည်းပဲရှောက်ပြီးနောက်အဲ့လမ်းကနေဖက်ဆက်သွားခဲ့တာဆိုအဲကျုပ်တို့ကအရှင်းကတာပေါ့နော်အဲ့ဒါနေပြီးကျုပ်တို့ကနေပြီးအဲ့ဒီဘုံတုံးပါကနေပြေးခဲ့တဲ့လမ်းတစ်ခုပြောတာဆိုတော့အဲ့ဒီဘက်စီလာတာကိုဟောညီမလုတ်တဲ့သူကလည်းအဲ့ဒါကိုပြောလိုက်တယ်ခါတော့ဟာဒါမဟုတ်ဘူးလေဟာဒါဘုံတုံးပါတဲ့ကတစ်ခုပဲလို့ဆိုပြီးလို့သိပါတယ်ခါတော့အဲ့ဒီအမည်ကိုအဲ့ဒီအတွေ့ကိုမရှားပြလိုက်တယ်အဖေချပလိုက်တဲ့အခါကျတော့ဒါဒီဘက်အတွေးကိုဝေအောင်ခါတဲ့တရားစာရီဖတ်ပါတော့။အဲတရားကျုပ်ကြီးပါလိနားပါတော့။အဲလိုဖတ်တာတွေနဲ့နားကြားတာတွေကိုပြီးပြီးကလားသူအတွေးလဲရတော့ပေါ့လားဗျာ။အဲဒီလိုမျိုးလို့အတွေးလိုက်တဲ့အခါကျမှသုဒ္ဓတည်ပြီးတော့ဒါဘဟုသုဒ္ဓဆိုတာအမြင်ရောအကြာရောဘဟုသုဒ္ဓဆိုတာပါဗျာ။အမြင်ရောအကြာရောသိကြချက်ရောသိကြချက်ခံရတာရောအဲ့ဒါကိုဘုသုဒ္ဓဆိုတာဒီညခါရဲဒီညခါရဲဆိုတာဘုသူတာဖြစ်တာ။ဟောအမြင်နေလိုက်တယ်အမြင်နေလိုက်ကြည့်တယ်ဆိုတော့ဒါဘုသူတာလောက်တာပဲ။နောက်တစ်ခါကြားစရာတွေကိုလိုက်နှားထောင်တယ်ဆိုတော့လေဘုသူတာလောက်တာပဲဟုတ်နော်။ဘုသူတာဆိုတာကတော့လောကထဲမှာရှိနေတဲ့အရာတွေအကုန်သိအောင်လုပ်ဖို့ကောင်းပါလေ။ဟုတ်နော်။အဲ့ဒီဘုသူတာလုပ်ရင်းနဲ့ဘုသူတာရဲ့ညစ်ညစ်သွားတာတွေတော့ဖြစ်တတ်တာပေါ့ဗျာ။ဥပမာတို့ကအဲဖဲရိုက်တာလည်းပဲတကယ်တော့ပညာပဲဗျာတော့ဘုသူတာပဲကျွမ်းကစားတာလည်းပဲပညာပဲဗျာတော့အဲဘုသူတာပဲဒါမျိုးလို့လေအဲ့ဒါတော့သွားလုံးမကြည့်လိုက်နဲ့လုံးကြည့်လိုက်လို့ရှိရင်ဆွဲသွားတာဗျာသူလည်းနစ်သွားတာအရက်တော့မြည်မကြည့်လိုက်နဲ့တော့ရက်မြည်ကြည့်လိုက်အရက်ကလည်းပဲတခါနဲ့ဟောဆွဲသွားတာပဲမဟုတ်လားဒါမှဖိုးတွေလို့တခါအခုသေးပြားတွေလို့ဆိုတာဗျာအာသာဒါဘုသူတာဆိုတော့မြည်ပြုံးပါကြိုက်ပါပဲလို့သွားမကြည့်လိုက်ကြည့်လိုက်ရင်မြတ်ထွက်လို့မရတော့ဖြစ်သွားတယ်เนาะမြုပ်နေဝင်ရတယ်လို့ပဲပေါ့ဗျာအဲ့ဒီလိုမျိုးလို့ဆွဲပြီးတော့ယူတဲ့ဟာတွေကနေပြီးခါလာသူအဲ့ဒီမြင့်မြင့်သွားတဲ့အခါကျတော့ဟောမှားတယ်ဟုတ်ပဲသူတွေးတော့ဖြစ်ပါလေ
ပြောကြတယ်ပေါ့နော်အဲဒါလိုပဲအဖိုးဘာဘိုက်ဆိုင်ရာတွေလည်းပဲသူကအရွယ်ရောက်လာတဲ့အခါကျမျက်စိကနည်းနည်းလေးပေါက်လာပြီအဲလိုမျိုးလိုဖြစ်လာတဲ့အခါကျကိုယ်လည်းပဲအဲလူများတွေလိုပဲနေကြပါရဲ့လို့ပြောနေတယ်ပြင်ပြချက်လေးပြင်ပြချက်လေးဖြစ်လို့ဟုတ်တော့ကိုယ်လည်းလူများကြည့်အောင်လူများလည်းကိုယ်ကနေပြီးတော့မြင်တော့အောင်ကိုယ်ကနေပြီးတော့လှုပ်လာတယ်ပေါ့ဗျာအဲ့လိုလှုပ်လာတဲ့အခါကျတော့မှန်တော့အဲဘုသူတာလှုပ်လိုက်တာပါပဲလှုပ်ရင်းကနေပြီးတော့အတွေးခေါ်ရဖြစ်လာတာဘယ်လိုသိကြည့်လို့ကောင်းမလားအစုကိုကြည့်လို့တော့မကောင်းချင်နေတယ်ပေါ့နော်အဲ့ဒီအတွေးတွေကနေပြီးတော့ပါတခါတဲ့တကယ်ကိုကိုလှုပ်ရမယ့်ဟာဒီအဲတဏ္ဍမမမြင်သွားတဲ့အမြင်ရောက်ကိုသွားနေပြီးတော့အဲ့ဒီအတွေးကကြည့်လို့ပြောထပ်ထပ်တွေးလို့ရှိရင်မြင်လာမှာပဲပေါ့နော်အဲအဲ့လိုမြင်လာတယ်ဆိုရင်အဲ့လိုမြင်လာတာကတော့မန္တန်ရဲ့အမြင်တွေသာမာဓိတိမာယွန်းရဲ့အမြင်ဆိုလို့ရှိရင်မိထာဓိတိအဲ့ဒီမာယွန်းရဲ့အမြင်ဘယ်ရတာလို့ဆိုတော့မာယွန်းရဲ့အတွေ့အရတာမန္တန်ရဲ့အမြင်ကဘယ်ရတာလို့ဆိုတော့မန္တန်ရဲ့အတွေ့အရနေလို့ရတာမန္တန်ရဲ့အတွေ့လို့မန္တန်ရဲ့မာယွန်းရဲ့အတွေ့တော့နေပြီးတော့မန္တန်ရဲ့အမြင်နဲ့မန္တန်ရဲ့အတွေ့ပြောင်းပြီးဆောက်တာအဲ့ဒီအတွေ့တွေနဲ့မဆောက်လို့ရှိရင်အမြင်မပေါက်ဘူးဟုတ်တော့ဒီအတွေ့ကိုလည်းမန္တန်ရဲ့အတွေ့ပဲဖြစ်ဖြစ်မာယွန်းရဲ့အတွေ့ပဲဖြစ်ဖြစ်ပေါက်မှာလည်းပဲတုဒ္ဒရယ်ပေါက်ဘုဒ္ဓရယ်ပေါက်နော်ဘုဒ္ဓမရှိရင်အဲမာယွန်းရဲ့အတွေ့ကြီးလည်းမရောက်ဘူးမန္တန်ရဲ့အတွေ့ကြီးလည်းမရောက်ဘူးသူအာကြီးပဲဖြစ်နေမှာပဲဟောတော့ဒီမှာဆိုတော့မနာလည်းမလုပ်တော့ဘူးအဲမတွေ့တော့ဘူးမားတာလည်းမတွေ့တော့ဘူးပေါ့ဗျာတော့အဲလိုဖြစ်တာပေါ့နော်အဲ့တော့အဲဒါကြည့်လို့အဲ့တော့ဒီအမီဒီအတွေးနဲ့ဒီအမီဟာဘယ်ရတာလဲလို့မေးရင်အဲကုဒ္ဒာနေရတယ်ဒီကအနေရတာမဟုတ်သေးဘူးเนาะကုဒ္ဒာနေရတာကုဒ္ဒာဆိုတာကတော့ကိုလိုဘူးတာပေါ့ကြားဘူးလားအမီကြာလည်းပဲကိုလိုလိုဖြစ်ထားတာကိုမြင်တာမဟုတ်ဘူးเนาะသူများလို့လို့ဖြစ်ထားတာမြင်တာเนาะဟောပြောချက်ငါကြားတယ်ဆိုတာလည်းပဲအဲကိုယ်တိုင်ကသိရမဟုတ်ဘူးเนาะသူတို့သိတဲ့ဟာကိုဟောပြောတာကိုကိုကနေအဲ့လိုဖြစ်တဲ့အတွက်အဲ့ဒီစာတင်တာပဲဖြစ်ဖြစ်တရားနာတာပဲဖြစ်ဖြစ်ပေါ့ဗျာအဲ့ဒီကတော့သူတာလေးပြောတာဟုတ်ပါဘူးဒီကမဟုတ်ဘူးပေါ့နော်အဲ့ဒီကမဟုတ်တာဖြစ်တဲ့အတွက်စာတင်သားဘဝကိုအဲသူတို့ကသူတို့ဘာကူဘဝရောက်ဆိုလို့ရှိရင်ဒါနည်းအသိအောင်ပြောပါမယ်နော်အဲ့တကယ်လို့အာဓမ္မစရိယမှာဓမ္မစရိယဝယ်ရမှုရတယ်ဆိုလေအဲ့လိုပဲအဲ့ဒီကတုဒ္ဒတယ်။အဲ့ဒီတုဒ္ဒတွေနဲ့ပဲသူတို့ကသုတ္တတ္တကြတယ်။ဟုတ်ပါတော့။အဲ့တုဒ္ဒတွေနဲ့သုတ္တတဲ့ခါကျတော့လည်းဘာမှဒီတိုင်းပြမှာဘာမှမဖြစ်ဘူး။သူများတိုင်းပြတွေမှာတော့ဘယ်လိုဘွယ်တော့ရရင်ပဲဖြစ်ဖြစ်ဟုတ်တော့။အဲ့မစတာဘွယ်အထိရအောင်ဒီနိုင်ရင်ပဲဖြစ်ဖြစ်ဘာလို့ဘွယ်ရောက်တယ်ဆိုပြီးတကယ်ကိုသူကတော့အဆုံးကျတာလေ။သူတို့ကဘာမှခဘွယ်ဘာမောခဖြစ်တယ်လို့ဆိုရင်သူအဲ့လိုဘလို့ဘာမောခဖြစ်တာကိုသူကိုယ်ရဲ့ဒီထွေလွတ်ဆောင်နိုင်မှုကိုမြင်ပြီးကြလားသူဘာမောခကိုရတာဗျာဟုတ်နော်အဲသူကပြောမဲ့စေတော့အဲဘုဟုတ္တနဲ့တင်သူဟောပြောနေတာမဟုတ်ဘူးလို့ဒီချပိုးချနေတာမဟုတ်ဘူးပေါ့ဗျာနော်တကယ်ကိုလက်တွေ့ဖြစ်ရတယ်ဥပမာတခုပဲအိုင်စတိုင်းဆိုတော့နော်အိုင်စတိုင်းဆိုတဲ့သိပ္ပံပညာရှင်ကြီးဖြစ်လို့ရှိရင်သူလည်းပဲအစတော့ဟာဘာမောခပဲဘာမောခပဲမှာဘာမောခလို့ဆိုတော့ချက်ကိုဆိုပဲဟုတ်ချက်ကိုဆိုပဲလားပါလားမသိဘူးအဲ့ဒီနိုင်ငံလေးကိုသူဘာမောခလုပ်နေတယ်သူကဂျာမန်မှာမွေးရတူပါပဲအဲငငယ်တော့သူကတခါလေညံထိုင်းနေတယ်ဗျညံထိုင်းနေဆိုတာအဲသူကပြောမစွေတော့လူစိတ်မသိဘူးလို့ဆိုလို့ပြောတာပေါ့နော်သူတင်းချားတွေပါတယ်ဆိုလို့ရှိရင်ဖြစ်အောင်တွတ်တယ်ပေါ့နော်အဲ့ဒါနဲ့မို့လို့သူကတခါလေကြောက်နေထုတ်တာပေါ့ထုတ်တဲ့အခါကျတော့အဲသူကဟိုရင်းကိုဗျာကျူးလူမျိုးကျူးလူမျိုးဆိုတာတော့ကျောင်းကထုတ်တာနဲ့လည်းပဲသူသားသမီးလေးကိုပြေးထားတာပုံဘောတော့အဲသူ့ကိုဒါခေရန်တမကျန်းတာတောင်းပြီးပြေးတယ်သူရဲ့ဦးလေးတယောက်ကလာပါလားပြေးအဲ့လိုပေါ့ဗျာဆိုလိုတာကတော့သူကဦးစေမပြီးတဲ့ကလေးလေးပေါ့နော်အဲလူစေမပြီးတဲ့ကလေးလေးလို့ဆိုတာကအဲ့ဒီလူကမမိတာလည်းပဲဖြစ်တတ်တယ်ဒီမှာပေါ့နော်လူကမမိတဲ့သူတွေလည်းထူးချွန်သွားတယ်ဟုတ်ကဲ့နော်က
ယောက်တော်ကလူတယောက်ကပြောတယ်ဘုန်းကြီးလူတဲ့ဒီခဲ့တာချင်းနေတယ်ပြောတယ်ဟုတ်တာဟုတ်တာရတယ်ကွာအဲ့ဒါသူလည်းပြောရတာပေါ့နော်တခြားတွေကိုမလိလာဘူးနဲ့ဒီပဲလိလာလိုက်တဲ့အခါကျတော့ဟုတ်တော့ဒါလူစိတ်မပြရပဲပေါ့နော်သူလည်းပဲနောက်ဆုံးပြတဲ့ဓမ္မအနေထွက်သွားပြီးတော့အဲ့ခုနဒီသူရဲ့အနီးပါးနိုင်ငံပေါ့ဗျာချက်လို့ဒီလိုပဲပြရတယ်အလားပါလားပြောတော့အဲ့နိုင်ငံကိုရောက်သွားပြီးတော့သူအဲ့လိုတက်စားတဲ့နောက်ဆုံးပြဘာဟုတ်ဖြစ်တာလဲဒီလုံးဝဒါသူ့ရဲ့ဒီဟိုလေပေါ့နော်သူ့ရဲ့စီးစိတ်စီးဝင်ပေါ့လားနောက်ထုတ်နိုင်သွားတာလေအဲ့ဒီကနေနောက်ကြမှာသူဒီမိမနဲ့ကွဲသွားတယ်အဲ့ဒီကသူ့လိုပဲຢາກရှိတယ်ဘာဟုတ်ခက်ຢາກရှိတယ်မိမတယောက်နဲ့သူအများကြီးကနေကွဲသွားတယ်ကွဲသွားပြီးတဲ့အခါကျတော့အဲ့မိမအပြစ်သွားတယ်ကွဲဖြစ်သွားတယ်နောက်ကြတော့ဒီကသူကဓမ္မကိုပြန်ရောက်လာတယ်ဓမ္မရဲ့သူရဲ့သူမအရင်တယောက်နဲ့ပဲသူပြန်ပြီးလို့ရှိတယ်ဗျာသူတို့ကအရင်တယောက်ကလည်းပဲမဟုတ်ဘူးမအဲသူကပြောမှတင်တော့သူ့ကိုပြည့်စုံတာပေါ့နော်ဘာမှမပြင်းနေသူဆိုပြည့်စုံတော့အဲ့လိုပဲသူကြီးတယောက်လည်းနေတာရဲ့တယ်ပဲအဲ့ဝါတို့လည်းကြောက်အောင်ပါသူကြီးလည်းကြောက်တော့သူကြီးရတယ်နော်အဲဒါလည်းမဖြစ်ရှားဘူးပေါ့နော်အဲသူလိုတာတော့ပြင်းတကယ်ဘိုးကိုသူဖြစ်ပညာရည်သိများလာဆိုပြောကြပါဆိုတော့ဘာနေလာလို့ဆိုတော့စိတ်လူတွေမပြီးတဲ့သူဆိုတဲ့ခါကျပညာနဲ့ပညာပညာနဲ့ပညာနဲ့သူမသွားဘူးလေအဲ့ပညာကိုလက်တွေ့သေးခေါ်တယ်ဘိုက်ကိုသွားတယ်ရှိနေတာနော်အဲ့လိုဆိုတဲ့ခါကျတော့ဟောတိချင်းမခေါ်တော့အဲ့ကလေးကိုလေခုဟောတိချင်းကလေးတွေဆိုလို့ရှိရင်အသက်ငယ်ရွယ်နဲ့ပြီးကြတယ်ကြောက်လို့ကြာတယ်30 40လောက်ပြည့်ဒီကလေးတက်တာကုန်သွားတာပဲလို့ပြောပြရတော့တော့အော်ဒီကိစ္စတော့ချူတဲ့ကလေးပေါ့တခါတော့နည်းနည်းပြောတာသိမကြည့်ပြောရတာပေါ့အဲ့ဒီလိုသိမကြည့်ဘူးအဲလိုမျိုးလို့ဖြစ်တဲ့အတွက်အဲ့လောက်ထိအော်ဒီနီဖြစ်တဲ့ကလေးကတော့ဘာလို့တော့တော့ပေါ့နော်ခုနပြောသလိုမဖြစ်အောင်အတွက်ပြူးထူးထူးနဲ့ထားနေတဲ့ကလေးတွေကတော့ကိုယ့်ပညာရှင်တွေကအော်ဒီနီဖြစ်တာလေးတွေပဲတွေ့ရတယ်ပေါ့နော်အဲကျွတ်တို့ဘုရားတော်ကအော်ဒီရှင်များလားလို့ထင်ရတယ်ထင်ရတယ်အော်သူရသွားတဲ့လမ်းတိုင်းဘာလို့လို့သွားလဲတော့အဲသူရသွားတဲ့လမ်းတိုင်းမသွားဘဲနဲ့သူ့ဟာသူ့ထိုးပေါက်သွားတယ်ဆိုတာဟာအဲသူရသွားတဲ့လမ်းကိုသူအပြည့်ဒါပြင်းသားမဝင်ဘူးပေါ့တော့အဲအဲ့ဒါကြောင့်မို့လို့သူဒါအဲလမ်းခွဲသွားတာပေါ့တော့လမ်းခွဲသွားလို့လည်းဒီအရိယာလမ်းကြီးကိုသူရောက်သွားတာလို့သူပြောပါမှာတော့အဲမှာတော့အဲသူ့လိုပြောဒီလိုမျိုးပြောတဲ့သင်္ကာတော့လေအကုန်လုံးကနေဝိုင်းဝင်ပြီးပြလာတဲ့တရားဝါလေးပဲတော့ဒီလိုကိုယ်ရိုက်ကိုလည်းအော်ဒီနီဖြစ်နိုင်တယ်လို့ဆိုရတယ်။သူကပြောလိုက်တဲ့အခါကိုယ်လည်းတင်းထားတာပေါ့နော်။အဲဒါလည်းဘာမှသိကြီးအမှန်သိတာမဟုတ်ဘူးဆိုတဲ့သဘောမျိုးပေါ့နော်။အမှန်သိတာမဟုတ်ဘူးလို့ဆိုတာဘုသိကျင်တာပဲသိတာ။ဘုသိကျင်တာမဟုတ်တဲ့အခါကျတော့ဘာမှမဖြစ်ဘူးတော့ပြောမှာတော့ပေါ့ဗျာနော်။အဲအဲ့လိုမျိုးလေအဲဒါကြောင့်လည်းဒီဒီရောက်လာတာပေါ့လို့။နှုတ်ဝဲရဲ့သူများတဲ့တွေကအရှိန်ဝါနဲ့သူတို့ပြောကြဟောကြကြတာကြဆိုအဲ့နောက်လိုက်ကြမှာပေါ့ဗျာ။လိုက်ပြီးတော့ပဲဒီဘက်ကိုပေါက်ခွဲလာဟုတ်ကဲ့လာနေလို့ဒါဒီရိယာတရားလေးလည်းပဲခိဝနဘဝတရားနေပြီးတော့ကျောလာနေတာဟာလေဒီပြောပါတော့เนาะအဲ့လိုမျိုးလို့ပေါ့เนาะဆိုလိုတာကတော့ဖြင့်အဲကိုကိုယ်တိုင်ကလုံနေပြီကိုကိုယ်တိုင်လုံနေတာကနေပြီးတော့ထွက်လာတဲ့အသိရတဲ့ဖြစ်တဲ့ဆက်လုံရင်းကနေပြီးတော့တွေးခေါ်လိုက်တယ်လို့ဖြစ်ဖြစ်လာမှာပေါ့လားဗျာတော့အဲကြားလာလည်းပဲတွေးခေါ်နေတယ်မြင်လာလည်းတွေးခေါ်နေတယ်သိကြခါရတာလည်းတွေးခေါ်နေတယ်အဲ့ဒီအတွေးခေါ်တွေကဒီညာတော့အလွဲတွေကိုသွားတကယ်လက်တွေ့ကြည့်သက်ကြရာနေတယ်နော်အတွေးခေါ်တွေမှန်မှာပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒီအတွေးခေါ်ဆိုတာတကယ်အကြမြင်ကနေရလာတယ်လို့သူတို့ပြောပါပေါ့နော်အဲအဲ့လိုအကြမြင်နေရလာတကယ်ကိုယ်ကိုယ်တိုင်လုပ်တဲ့အလုပ်ကံကနေလည်းအတွေးခေါ်ရလာနိုင်တယ်ဟုတ်တယ်နော်အဲ့လိုဆိုတော့အဲ့ဒီအကြမြင်နေရလာရင်းကဒီတွေးခေါ်တယ်ဒီတွေးခေါ်ကိုပုံခေါ်ပဲဆိုရင်တော့သိသိချာချာအမြင်ထွက်လာတာပေါ့နော်။ဒါဖြစ်မယ်ဆိုတာ။အဲ့ဒါလေးကိုနည်းနည်းလေးကြုံပြောမယ်။အဲကျုပ်တို့ရွာမှာရေရင်းတူးတယ်။ဝီဒီရေပဲလေးလက်မှာပိုက်တယ်ပေါ့ဗျာ။အဲစိတ်ဆိုးတယ်အဲ့ဒါလည်းပဲ။တွေးလေရပြီကသားတော့တာပဲ။ခုတ်ကူခရိုင်ထဲကတော်ရွာတယ်ဆိုရင်ကျုပ်တို့ရွာအစားဆုံးဖြစ်တယ်ဒီက။ကျုပ်တို့ဘုန်းကြီးကရေးသိမ့်ကိုကျုပ်ရလည်းရေချတာဖြစ်တဲ့အတွက်
ုတ်ဘူးသာတင်တိုင်းကနေပြီးတော့ခွန်ကြီးတွေအဲသာချတဲ့ခွန်ကြီးတွေအဲဘာလည်းမသိအောင်တွေ့လို့ခွန်ကြီးတွေတွေ့တယ်ဆိုတော့သူမှားလိုက်တာအဲ့လိုအဲ့ဒီမှာလည်းရည်ရွယ်နေတာဖြစ်နေပြီကြောက်ကြတာမှာဟောနေတော့ဘကောက်ကူရည်ရွယ်စတူးတဲ့အခါကျတော့ကြောက်ကြကြောက်ကြတော့ဒီခါကြားနေတယ်ပြန်တော့ခုတ်ကူထားပါပြီသူအဲကာနဖိုက်တီရောဖိုက်တီဆိုတာလေးလောပိုက်ကြီးတွေအောက်ကြီးအကူကြီးအတွက်နေတယ်ဒီနေ့ကြောက်နေဝင်သွားဝဲရပါတော့ဒီဘိုက်ဒီကိုဖြောက်ဒါပြောင်ဖြောက်တာပဲဒီတော့နေလည်းဖြောက်တော့ဒီလည်းဖြောက်ပေါ့ဖြောက်ပေါ့ဗျာအဲပေါက်ပါတဲ့ဟာဒီကိုဖားအဲဟိုဒီမှာတော့တတ်ထူဟိုရင်းလေးနဲ့ဒါတမ်းပြီးပြီးနဲ့ရိုက်ပြီးဖားလိုက်လုံသွားတာပေါ့ဗျာဖေးလေသွားတာပါပေါ့ဗျာအဲအဲ့လိုနဲ့ဒီပဲတူတာအဲ40ရက်40လောက်ပဲတူရပါတယ်แน่แน่เลยดูอ่ะเออนาวยีเรียยีบาริถั่วปุบีโหบ่ถั่วได้อู้ไปจ่าจังไงไปจ่าจังไงเลยสิว่าไอ้ใบนี้ลุกเฉยเลยดูมันก็ไม่เฉยไหนเนาะอู้ไอ้ตาอะเลยยุทธพงศ์นี่อ่ะดูตื้อด่าจองนี่เปล่ามะรู้ห่มเนาะเออลีละบะใบนี้มาเนละบะใบจ้ะနလမဖိုက်ကဝဝီပြတ်ပြီးတော့ကြာတော့ဝဝီရှိနေတော့အထက်ကနေပြီးတော့အဖူဝဝီဆိုလို့ရှိရင်အမဝဝီနဲ့ခြားပြီးတော့အထက်ကနေဆက်ပြီးတာဝဝီချင်းကြီးပြီးတော့မလာလို့ရှိရင်သူပါလာတာပေါ့တော့တကယ်လို့အမဝဝီနဲ့ကြာလာပြီးအထက်ကနေအဖူဝဝီမှာခြားပြီးချင်းပါလာပါလာတာပေါ့နော်အခုတော့အဲ့ဒီဝဝီကသူပြတ်ပြီးတော့ကြာတာပြတ်သွားတာဒီလိုက်တယ်ကဲဘယ်လိုလုပ်ဆဲဟုတ်လားလူလုံးတွေလည်းလို့ဆိုတာသူတွေးရတော့ပဲသူတို့ခုံကြီးတွေးတာဗျာနော်သူတို့တော့မရတော့ဘူးဒါရတော့ဖြစ်နိုင်တော့ဘူးလို့ပြောအောင်ပဲအဲသူမလုပ်လဲဆိုတော့နှလုံးမှာပိုက်တူလေးတစ်ခုတည်းကိုဘုဘိတာကောင်းဆိုတဲ့ဟာလေးတစ်ခုထည့်လိုက်ပုံမှာပေါ့နော်ဒါတော့အားလောက်ရှိတဲ့နှလုံးမှာပိုက်တူလေးကိုဘဝိနံကောင်းဆိုတဲ့ဟာတစ်လုံးမပွဲတော့ရှိအမတ်လောက်လည်းရှိတယ်အဲ့လိုမဲ့လောက်ငါးပါးလောက်ရှိတဲ့ဘုံဝိနံကောင်းထည့်လိုက်။အဲဘုံဝိနံကောင်းထည့်လိုက်တဲ့အခါကျဝင်သွားတယ်။အဲ့ပိုက်။ဝင်သွားပြီးတော့အထက်ကနေပြီးတော့နောက်ထပ်ဘုံဝိနံအဲတန်ချလိုက်။အဲ့ထည့်လိုက်ပေါ့။ချပြီးတော့အဲ့ဒီဘုံဝိနံကိုမမဘူး။ဟိုအရင်ချထားတဲ့ကောင်းပါတဲ့ဘုံဝိနံကောင်းချီးရဲဘုံဝိနံမပါလိုက်တော့ဒီမက်ကဟာနဲ့သဘေးပေးထားပြီးတော့ကြက်တာကျတော့တဲ့ခါကျတော့မားလိုက်ပြီချက်။အောက်ကဘက်ပါလာ။ဟာ။ဘယ်လိုခုကြီးရဲ့လုံဒီကတော့သူ့အတွင်းဟာတိတိချာချာကိုလက်တွေ့နဲ့ကိုသူကအဲတောင်းတောင်းချပြီးတော့ညာ။အေးဘူး။ညာ။အော်တကယ်ကိုအောက်ကဘက်ရတာဗျ။အဲဘယ်လိုမှကိုမဖြစ်နိုင်တာဆိုတဲ့ခါကျတော့ကျန်တဲ့လူတွေဆိုရင်အဲဒါတကယ်ကိုဒီဘိုက်တွေပြန်ထုတ်ရတော့မှာဗျ။ညခဲ့တဲ့ဘိုက်တော့နေခဲ့ပြီတော့ရဲ့ပြုတ်ထားရတာပါညရယ်ဗျသူတို့ကတော့အတွေးဟာသိဘော်တဲ့အချက်အထိတွေးနိုင်တာဒါအမြင်ကနေပြောတာဆိုတာအမြင်မရှိရင်သိဘယ်တော့မှပေါ်နိုင်ဘူးအခုဒါအတွေးကနေပြီးတော့အမြင်ကိုဆောက်ဖို့ကြောင်းကိုပြောပြတာနော်ဟောဆိုတော့အဲဒီထဲမှာချောင်းတဲ့ခေါင်းတစ်ခုချလိုက်ခဲလိုက်အဲဒီခေါင်းအမြင်နောက်ထပ်တစ်ခါအဲဒါညောင်းချောင်းခဲလိုက်အဲ့ကောင်ကိုမလိုက်ရင်ရထည့်လိုက်တဲ့တန်ကြောင်းနဲ့အဲ့ဒီအရင်ကထည့်ထားတဲ့ဟာအဲ့ကောင်ကကျက်သွားပါဘူး။ကျက်သွားပြီဆိုလို့ရှိရင်ဒါသူကပြုတ်မကျနိုင်တော့ဘူး။ဟောအဲ့လိုကိုထားတဲ့သူမထုတ်နိုင်ခဲ့ရတော့တကယ်ဆိုတော့နိုင်ငံသားဆိုလို့ရှိရင်ကိုဒါဘွဲတစ်ခုပေးရမယ်ပုံရှိတယ်ဗျာ။ဟောအဲ့ဒီလိုလုပ်နိုင်တာအတွက်ပေါ့နော်။အဲ့တော့ဆိုလိုတာကတော့ရင်ဒီအတွေးဟာစိတ်ကြီးကြီးတယ်ဆိုကြောင်းเอวพอรู้ย่าได้อาชีพที่ผมเรียนได้ขึ้นอ่ะเนาะเอวพอรู้ย่าได้อาชีพที่อมีผิดไปถูกป่ะดีด้วยอ่ะคือเหมี่ยวตาเลยบอกมาเนาะเอวเนี่ยด้วยเราบริชาด้วยเลยคือบอกมาเนาะเออไอ้บริชาด้วยหมดไปเนี่ยด้วยอ่ะนี่ภิแล้วอมีที่ป้องด้วยจริงๆอยู่เนี่ยยาๆด้วยไหนมาดีอมีก็เลยไปป้องเออดีอมีปอกพี่สุบาดีอมีโกดิคาถัดพี่รอถัดๆตัวนี้ก็วินท้ายอ่ะเลยเนี่ยเปีย
တတ်တော်ဝင်စားမယ်ဆိုတာဘယ်လိုသုံးကြလဲဘယ်လိုသုံးကြဘူးလဲဘယ်လိုပြည့်ရှိတယ်လဲဘယ်လိုပြည့်မရှိဘူးလဲဟုတ်လားအဲ့ဒါကိုဝင်စားတာကိုလုပ်တော့ဒီအမြင်သေးသေးခြားခြားရပြီးမှသူကအဲ့ဒီအမြင်ကိုဝင်စားမှာတော့အမြင်မရပဲနဲ့သူဝင်စားနိုင်ဘူးဟုတ်တော့ဥပမာတစ်ခုပဲအဲအစိုးရကပြောတဲ့ငယ်ရွယ်သူနှစ်ယောက်တွေ့ကြတယ်နှစ်ယောက်ကိုတယောက်လည်းပဲသိကိုကြပြီးမြင်နေကြပြီးဟုတ်တော့အဲမြင်နေကြပြီလို့ဆိုတော့ထပ်ထဝင်လာတော့ဒီသူဟာဘယ်လိုလဲပေါ့ဟုတ်တော့အဲခါနေ့ရပြီးရင်ဘယ်လိုဖြစ်ပါလဲအဲထပ်ထဝင်လာတာဝင်လာတာနေပြီလားပေါ့လိုက်ရတော့ဒါတွေလည်းပြဲကြပါပဲဟုတ်တော့တွဲကြပါပဲလို့ဆိုတွဲကြပါလို့တော့အဲထပ်ထဝင်လာတာဒီတစ်ခေတ်ပိုင်ထားရင်တော့ဒါတွေဖြစ်ပါပါဗျာတော့အဲ့တော့ပြောမစင်တော့ဒီအမြင်ကနေပြီးတော့ဝင်စားမှုဖြစ်တယ်အမြင်ကအမြင်မြင်ရသွားတာမဟုတ်ဘူးပေါ့နော်အတွေ့ရအတွေ့တွေရသွားတာမဟုတ်ဘူးအမြင်ကြီးပေါက်စီတယ်ယာဘူးနာဝရုဆိုတဲ့ဟာတွေအားလည်းယာဘူးနာဝရီရထားတာပေါ့ပဲနဲ့တွေ့ကြည့်ရောက်စီတယ်ဟုတ်နော်ဒါလေးကိုသူပြောတာဖြစ်တဲ့အတွက်ဘာကြည့်ခဲ့ရဟိုတဲ့ကိုအာဒီဘက်ကနားမလည်ပါဘူးလို့ပြောတာဆိုတော့ဒီဘက်ကအချက်နဲ့ချက်ပဲရှိသေးတယ်နော်အဲဒါလေးကနေဆက်ပြီးတော့သွားအောင်နော်ဒီနေ့တော့လောက်တယ်ပဲဒါဒီကိုချုပ်ကြတော့လို့တော့အဲဒါလေးပဲရတာဝတ်တာတဲ့အတွေ့အကြုံဖြစ်တယ်။ဥစ္စာကဒါကိုပို့ပြကြကြ။